Hallelujah အားလုံးပဲအထူးပဲကြိုဆိုပါရစေဒီနေ့ဒီချိန်နာကြီးကနေပြီးတော့ဘုရားရှင်သိကောင်းမြတ်တယ်ကျွန်တော်တို့ဒီကာလမှာဘုရားရဲ့ကောင်းမြတ်ခြင်းကိုရေတွက်ချီးမွမ်းနိုင်တာတကယ်ကျေးဇူးတော်ချီးမွမ်းပြီးတော့အပေါင်းလက္ခဏာတွေနဲ့ဘုရားသခင်အလုပ်လုပ်နေတယ်မျှော်လင့်ခြင်းရှိတယ်မျှော်လင့်စရာတွေရှိတယ်လို့ပြောနိုင်တာကျွန်တော်ယုံကြည်သူတွေပဲဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဘုရားသခင်ဟာကျွန်တော်တို့ရဲ့မျှော်လင့်ရာဖြစ်တယ်ငါ့ကိုမဆခြင်းအကြောင်းဒီပေါ်ထွက်ရတော့တောင်ရိုးငါမျှော်ကြည့်တယ်အဲ့မဲ့လည်းငါ့ကိုမဆာခြင်းအကြောင်းကဘုရားသခင်ထံကသာပေါ်ထွက်ရတယ်။ဒါကြောင့်ထာဝရဘုရားကိုကျွန်တော်တို့ပိုင်ဆိုင်ရခြင်းဟာတကယ်ကျေးဇူးတော်ဖြစ်တယ်။အာမင်။ကျွန်တော်ဘုရားရဲ့ဘုရားသခင်ကိုကျွန်တော်တို့ရရှိထားတဲ့ညီကိုမောင်နှမတွေအထူးပဲဝမ်းသာတယ်။ကျွန်တော်တို့ဒီကာလဟာဘုရားသခင်ကကျွန်တော်လွန်ခဲ့တဲ့ရက်အနည်းငယ်ကကျွန်တော်ရှိမှရက်အနည်းငယ်ဆိုတော့တအားတော့မနည်းတော့ဘူးပေါ့နော်။ဟိုတစ်ပတ်နှစ်ပတ်လောက်တော့ရှိပြီ။ကျွန်တော်ရှိမှဘုရားသခင်ရဲ့ကောင်းကင်တမန်ရဲ့ visitation ရှိပါတယ်။ကြွလာခြင်းထင်ရှားခြင်းဒီကောင်းကင်တမန်ကကျွန်တော်ထင်မှာဘုရားသခင်စကားပြောတယ်ကျွန်တော်သူ့ကိုမေးတယ်ပေါ့သူဘာလဲဆိုတဲ့ခါမှာ revival harvest အတွက်သူလာတယ်လို့ပြောတယ်မဟာရိတ်သိမ်းပွဲအတွက်သူလာတယ်လို့ပြောတယ်ကျွန်တော်နှစ်ဆတုန်းကတော့ကျွန်တော်ကိုဒီဇင်ဘာလ31ရက်နေ့မတိုင်ခင်မှာကျွန်တော် new year အတွက်ပေါ့နော်နှုတ်ကပတ်တော်ပြင်ဆင်နေတဲ့အချိန်မှာတော့ကျွန်တော်ရှိမှာအဲ့ဒီညတကောင်မှာကောင်းကင်တမန်တစ်ပါးကျွန်တော်နှိုးတယ်ကောင်းကင်တမန်တပါကျွန်တော်နှိုးတဲ့ခါမှာဒီကောင်းကင်တမန်ကတော့ကျွန်တော်ဘာယူဘာပြလဲဆိုလို့ရှိရင်ဂျက်ရှွာအေးဘန်ခရပ်ဖြစ်တော့မယ်เนาะဒီစီးပွားရေးတွေလေပတ်မှုတွေပိတ်ဆို့ရပ်တန့်သွားတော့မယ်ဘန်တွေပိတ်သွားတော့မယ်ဘန်ခရစီဖြစ်မယ်ဆိုပြီးတော့ကျွန်တော်ကိုကြိုပြီးလာပြောတယ်အရေးပဲကြိုပြောတယ်ဆိုတော့ဘန်တွေထဲမှာပတ်စံမထားနဲ့ဆိုပါရင်ပါမှာပြောလို့မရပါအကုန်ပေါ့နော်အားလုံးပါမှာပေါ့ဒါပေမဲ့ဘုရားသခင်ကကျွန်တော်အိမ်ဒီမှာသူကျွန်တော်ကြိုပြောတယ်ဒီတစ်ခေါက်တော့ကျွန်တော်ဓာတ်ရီသူမပြောဒီတစ်ခေါက်ကျတော့ harvest လို့ပြောတယ်ရှိတ်သိမ်းတယ် harvester လို့ပြောတယ် hallelujah the angels ကအာမင် harvester အားလုံးပြောကြည့်အောင် harvester hallelujah hallelujah ရှိတ်သိမ်းမဲ့ကောင်းကင်တမန်ဖြစ်ပါတယ်ရှိတ်သိမ်းမဲ့ကောင်းကင်တမန်ဘုရားရှင်ဟာကျွန်တော်ဒီကာလမှာမဟာရိတ်သိမ်းပွဲတွေဖြစ်နေတယ်။တောက်လျှောက်เนาะအခုဒီ harvest လို့ပြောပြီးတဲ့နောက်မှာဟိုဧဝံဂေလိခေါ်တဲ့သူတွေတအားပုံပြင်းပြက်များလာတယ်။ကျွန်တော်သိတဲ့အထက်ရပါเนาะမသိတဲ့အထက်မှာလည်းအများကြီးလုံနေကြတယ်။အခုမှမဟုတ်ယနေ့ကလည်းလုံတာရှိ။အခုတော့ပုံပြီးလှုပ်ဆောင်တဲ့အရာတွေကိုပြန်ကြားလာတယ်။မနေ့ကလည်းအခုဒီစင်ကာပူကညီကိုမောင်နှမတွေဧဝံဂေလိသွားတဲ့အရာကိုကျွန်တော်ကိုပြတယ်ပေါ့เนาะကျွန်တော်တွေ့တယ်ကဲဒီညင်းနေလက်ခံကြတယ်ဧဝံဂေလိတွေအတကုံဟောကြတယ်လမ်းနေမှာစင်ကာပူနိုင်ငံမှာပတ်ပြီးတော့เนาะအဖွဲ့တွေခွဲပြီးတော့လမ်းနေမှာသွားပြီးဧဝံဂေလိလှုပ်ဆောင်ကြတယ်ဆိုတဲ့အကြောင်းကြားတာအထူးလဲဝမ်းသာတယ်ဆက်လက်ပြီးတော့လှုပ်ဆောင်ကြပါဆက်လက်ပြီးတော့ဆူတောင်းပေးတယ်ဂုံလင်းယူတယ်တစ်ဖက်မှာလည်းနမိတ်လက္ခဏာနဲ့ဆက်ပြီးတော့လှုပ်ဖို့အတွက်တိုက်တွန်းအားပေးပါတယ်တစ်ဆက်တည်းမှာလည်းကျွန်တော်တို့မနေ့ရက်မှာပဲကဲဒီညင်းလက်ခံတဲ့သူတွေများစွာရှိပါတယ်ဒီတယ်လီဖုန်းတွေနဲ့ Zoom တွေကနေအနည်းကမနက်ပိုင်းမှာဘုရားသခင်ကကျွန်တော်ကိုစကားပြောတယ်အိမ်တိုင်ကနေနားထောင်နေတယ်အဲ့ဒီအိမ်မှာယေရှုကိုကယ်တင်ရှင်ဖြစ်လက်ခံမဲ့မယုံကြည်သူတွေရှိနေတယ်ချက်ချင်းပြောလိုက်ပါလက်ခံလို့ပြောလိုက်ပါဆိုတဲ့ခါမှာကျွန်တော်ကအိမ်ကသူ့ကိုလှမ်းဆူတောင်းခိုင်းလိုက်တယ်ကျွန်တော်ကတော့တရားဟောနေတာပေါ့နော်ဒါပေမဲ့ဘုရားသခင်ကကျွန်တော်ကိုယူပိုင်ုံထဲမှာပြတယ်အဲ့ဒီအိမ်ကိုအဲ့ဒီအိမ်မှာအဲ့ဒါနဲ့အဲ့ဒီကအန်တီတယောက်ကသူ့ရဲ့မိသားစုဝင်တွေကိုယေရှုခရစ်တော်ကိုသတ်သခင်ကယ်တင်ရှင်ဖြစ်ခေါ်ပိတ်လက်ခံလို့သူတို့အိမ်ရလူတွေကတောင်းဆိုတယ်အဲ့ဒီခါမှာကယ်တင်ရှင်လက်ခံသွားတယ်တစ်ဆက်တည်းမှာလည်းဒီ Zoom meeting ထဲမှာပါဝင်နေတဲ့သူတွေကလည်းစီစဉ်အဆုံးမှာယေရှုကိုလက်ခံခြင်းနဲ့ဆိုပြီးတော့တောင်းဆိုလာကြတယ်မယုံကြည်သူတွေဖြစ်တယ်เนาะဒါပေမဲ့လည်းကယ်တင်ရှင်လက်ခံကုန်ရတယ်ဘုရားရှင်ဟာတကယ် revival harvest ရိတ်သိမ်းတဲ့နိုးထားမှုကိုဘုရားသခင်ကလုပ်နေတယ်ဒီ online တွေကနေလည်းလုပ်မယ်ပြင်မာလည်းလုပ်မယ်ဒီကပါဝင်ကြတဲ့ညီကောင်မတို့တယောက်ချင်းစီတိုင်းဒီအရာအတွက်အာယုံဆိုင်ပါဆက်လက်ပြီးတော့လှုပ်ဆောင်ပါလို့အရောက်တိုင်းကိုတိုက်တွန်းချင်ပါတယ်ဘုရားရှင်သိကောင်းမြတ်တယ်ဒါကြောင့် hallelujah hallelujah အရာခက်သိန်းတော့ရက်တန့်သွားပြီမဲ့သူ့ရဲ့ရိတ်သိမ်းပွဲတော့မရက်တန့်သွားဘူးအရာခက်သိန်းတော့မလုံနိုင်တော့ပြီမဲ့လေယေရှုရဲ့အသွေးတော်ကတော့တလောကလုံးရဲ့အဖြစ်ကိုဆေးမယ်ဆိုတဲ့အတိုင်းပဲတကယ်ကိုဆေးနေပါတယ်လူသားတွေကခရစ်တော်ကိုယားလာကြတယ် hallelujah ကြောင့်အခုကာလဟာတကယ်နောက်ဆုံးသောကာလပါအခုကာလဟာကမ္ဘာမှာကြားတဲ့သတင်းတွေတနိုင်ငံနဲ့တနိုင်ငံလူမျိုးတစ်မျိုးနဲ့တစ်မျိုးရံဖတ်ပြုတ်မယ်ဆိုတဲ့အတိုင်းဒီတဲ့တင်းတွေကိုကြားကြမှာပါလူတွေကလည်းအခုကအရင်တော့ကတော့မဖြစ်ဖို့ဆူတောင်းနေအခုကျတော့လေဖြစ်ချင်လာကြတယ်လူတွေက
ဖြစ်ရင်တော့ကြိုက်လာကြတယ်ဗောနော်အရင်တော့ကတော့စစ်တီပါတိုက်မှာကြောက်တယ်အခုကလည်းတိုက်ရင်လည်းကောင်းတာပဲကွာဆိုတော့ဟိုအတွေးခေါ်တွေကလူတွေတဲကိုဝင်လာကြပြီနော်အရင်တော့ကတော့ဟိုမတိုက်ပါစေနဲ့ဗျာမတိုက်ပါစေနဲ့ဗျာအခုကျတော့လည်းအလူတွေကမြန်မြန်တိုက်ကွာမြန်မြန်ချကွာဆိုပြီးတော့လူတွေကဘယ်လိုဖြစ်လာလဲဆိုတော့ကဘာမှာအခုကတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံရံမက်ပြမှုတွေကအချိန်မြင့်လာတယ်နော်အချိန်မြင့်လာရင်မထင်မှတ်ပဲနဲ့အချိန်မြင့်လာကြတယ်အဲ့ဒီကအခုကမ္ဘာမှာလဲရုရှားကလဲယူကရိန်းကိုเนาะဒီယူကရိန်းနိုင်ငံကိုရုရှားကလဲသိမ်းဖို့အတွက်ပြင်ဆင်နေကြီးညာလဲเนาะအများကြီးလဲလက်နက်အင်အားတော်၎င်းเนาะပြီးတော့စစ်ရေးပြတာတွေတော်၎င်းအမျိုးမျိုးနဲ့အခုဒီအချိန်မှာသိမ်းဖို့အတွက်ဆွဲပြီးမြောက်ကိုရီးယားကလဲအမျိုးမျိုးပြင်ဆင်မှုတွေကိုသူတို့လုပ်နေတယ်တရုတ်ကလဲထိုင်ဝမ်ကိုအမျိုးမျိုးပြင်ဆင်မှုနဲ့သိမ်းကျင်တယ် US ကလဲเนาะကျွန်တော်တောင်တရုတ်ပင်လယ်ထဲမှာပုံစံအမျိုးမျိုးနဲ့ရောက်လာကြတယ်နော်အဲ့တော့အခုကကဘာမှာလူတွေကနိုင်ငံတွေတဲကိုအခုကစစ်ကားတွေစစ်တရားပုံစံအမျိုးမျိုးတွေနဲ့သွာလာနေကြပြီအားလုံးကလည်းတတိယကဘာစစ်ပဲဖြစ်သွားနိုင်မလားနော်အမျိုးမျိုးသောအတွေးခေါ်တွေရောက်လာကြတယ်ဘလို့ဖြစ်ဖြစ်ဒါဟာကျန်းစာရေးပြည်စုံခြင်းဖြစ်တယ်ကျွန်တော်တို့ရဲ့အလုပ်ကတော့လူသားတွေရဲ့ဝိညာဉ်ကောင်းကင်ရောက်ဖို့အတွက်ကျွန်တော်တို့ဆက်လက်လှုပ်ဆောင်ရမယ်ကျွန်တော်တို့အဲ့အရာပေါ်မှာစိတ်အားထက်သန်ရမယ်ယေရှုအကြောင်းကိုလူတွေကိုဆက်ပြောရမယ်ဘာဖြစ်ဆိုတကယ်လူတွေရဲ့ပြီးပြည့်စုံသော deliverance ပြီးပြည့်စုံသောလွတ်မြောက်ခြင်းဟာယေရှုကိုရမှာပဲလွတ်မြောက်ခြင်းရမှာတမန်တော်တွေဟာယေရှုကိုမေးဘူးတဲ့ကိုရောတဲ့ဣသရေလနိုင်ငံကိုဘယ်တော့ပြန်ရမလဲတဲ့ကျွန်တော်အစ္စရေးတွေဘယ်တော့ရောမ Empire ရဲ့လက်အောက်ကဘယ်တော့လွတ်ယေရှုကပြောတယ်ခမဲတော်ရဲ့တကူအဖြစ်စီရင်သောအချိန်ကိုသင်တို့သိရတော့အခွင့်မရှိဘူးထို့သောမသိတော့လေသင်တို့ဘော်သူတန်ရှင်းသောဝိညာဉ်တော်ဆင်းသက်တော့ခါသင်တို့ဒီတကူခံရပြီဘာကြီးတက်တည်ဖြစ်ကြလိမ့်ယေရုရှလင်ကနေစမယ်ယူရပ်ပြည်ရှမာရိပြည်မြေကြီးဆုံးတိုင်ငါ Israel တွေကိုပဲလွတ်ချင်းပေးချင်တာမဟုတ်ဘူး။ဒီကြီးစုံတဲ့အထိဒီမြေတစ်ပြင်လုံးမှာရှိတဲ့သူတွေကိုလွတ်ချင်းပေးချင်တယ်။ရောမ Empire အောက်ကပဲလွတ်စေချင်တာမဟုတ်ဘူး။ဘာဖြစ်လဲ?ရောမအောက်ကလွတ်ရင်နောက် Empire ဆိုတာလာအောင်မှာ။ Ottoman Turkish ဆိုတာလာအောင်မှာ။လာအောင်မှာဟိုပထမကမ္ဘာစစ်မှာလား British လား။အာနောက်ကနေပြီးတော့ဟိုဒီပါလေ Japan လား။ Empire တွေကလာကြအောင်မှာ။ဒါကြောင့်ငါဟာ Empire တွေရဲ့လက်အောက်ကလွတ်ချင်းပေးချင်တာမဟုတ်ဘူး။ Satanic ကလွှမ်းမိုးမှု manipulate လုပ်ထားတဲ့ထိန်းချုပ်မှုတွေအောက်ကနေငါလွတ်မြောက်ချင်းပေးချင်တာ။အဲ့ဒါဟာလွတ်မြောက်စေနိုင်မယ့်နိလန်တစ်ခုပဲရှိတယ်။အတန်ရှင်းသောဝိညာဉ်တော်ဆင်းသက်တဲ့အခါမှာယေရှုအကြောင်းဟောမယ်။ယေရှုထမြောက်ခြင်းအကြောင်းပြောမယ်။ယေရှုတပါးတည်းကပဲလူတွေကိုလုံးဝအုပ်တုံလွတ်မြောက်ခြင်းပေးနိုင်ပါတယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။အာမင်။ယေရှုကိုရထားတဲ့သူမှာပဲသေလွန်တော်လဲရှင်လိမ့်မယ်ဆိုတဲ့ခရစ်တော်ရဲ့ကြွလာခြင်းနေ့ရက်ရောက်ရင်ယေရှုရထားတဲ့သူတွေရဲ့ခန္ဓာကိုယ်ဟာပဲထမြောက်ခြင်းရှိပါတယ်။အာမင်။အဲယေရှုကိုရဖို့ကအရေးကြီးဆုံးပဲ။အာမင်ယေရှုကိုယှထားတဲ့သူကပဲသေလွန်တော်လဲရှင်လိမ့်မယ်ဆိုတဲ့အတိုင်းရှင်ပြန်ထမြောက်ခြင်းရှိတယ်။ကောင်းကင်နိုင်ငံကိုဝင်ခွင့်ရှိတယ်။ဒါကြောင့်ကျွန်တော်တို့ဟာအေးဝင်ကလေးတရားကိုလုံးဝမမေ့ပါနဲ့။အေးဝင်ကလေးတရားကိုလုံးဝမမေ့ဘဲနဲ့နိုင်ငံတိုင်းနိုင်ငံတိုင်းမှာဆက်ဟောရအောင်။ UK ကပါဝင်တဲ့သူတွေက UK မှာဟောသလိုဂျပန်ကပါဝင်တဲ့သူတွေကဂျပန်မှာဟောသလိုအေးဝင်ကလေးတရားတမန်တော်ခစ်ရဲ့အသက်သွေးကြောဖြစ်တယ်။တမန်တော်ဝိတုခစ်မှာသူတို့အသင်းတော်နဲ့သူတို့ယုံကြည်သူတွေအသက်သွေးကြောအေးဝင်ကလေးတရားသူတို့ဟောတယ်ဟောတယ်တင်းဝင်သူတွေပို့တိုးလာတယ်ပို့များလာတယ်ဒါကြောင့်အေးဝင်ကလေးဟောပါဒီနေ့မှလည်းနှုတ်ကပတ်တော်နားထောင်နေနေအိမ်မှာမိသားစုဝင်ဟာခရစ်တော်ကိုမယသေးရင်တခါတည်းယေရှုကိုယုံကြည်လက်ခံဖို့အတွက်တခါတည်းပြောပြပါရှေးရှေးဝေးဝေးတွေရှင်းပြမနေပါနဲ့အာမင်တခါတခါကျရင်ယေရှုကလဝါကတိုင်းမှာတည်တာတော့နိုင်ပိုင်းပဲကြတယ်အသေးခံသွားတာသုံးရမြောက်တဲ့နေ့မှာရှင်းပြထားမြောက်တယ်ကျွန်တော်တို့က3လရှိပြီယေရှုအကြောင်းပြောတာအဲ့ဒီလူကိုအခုထိယေရှုကိုလက်ခံဖို့မပြောရသေးဘူးเนาะယေရှုအကြောင်းပြောတာအရင်နဲ့မကြနဲ့ယေရှုအသေးခံတာတော့အဲ့လောက်မကြတော့ကျွန်တော်တို့ကပို့ကြတယ်ယေရှုမြန်မြန်လက်ခံယေရှုခရစ်တော်ကိုမြန်မြန်ရဖို့လိုတယ်ဒီအချိန်ဟာအရင်ကတ်သွားပြီအာမင်ဆရာကြီးတပါစတိတ်စင်ဘောကနေတရားဟောတယ်ယေရှုကိုလက်ခံခြင်းတဲ့သူတွေလက်ထောင်ဆိုတော့ခမ်းမထဲမှာလူကတောင်းချီရှိတယ်လက်ထောင်လိုက်သူကနည်းနည်းလေးအဲ့နဲ့ဆရာကြီးကဘာလန့်ပြောလဲဆိုခရစ်ယာန်တွေဘယ်နှယောက်ရှိလဲဆိုခရစ်ယာန်တွေလက်ထောင်အများကြီးပဲခရစ်ယာန်မဟုတ်တဲ့သူတွေလက်ထောင်ဆိုတော့လည်းအများကြီးပဲအဲ့ဒါခရစ်ယာန်တွေကိုတခါလဲစင်ဘွားနေမိုက်နေကြညာတယ်မင်းဘေးနားမှာခရစ်ယာန်ယုံကြည်သူမဟုတ်တဲ့သူရှင်တခါလဲယေရှုကိုလက်ခံဖို့အတွက်ဆုတောင်းပေးဆိုတခါလဲဆုတောင်းပေးတခါလုံးကယ်တင်ခြင်းရသွားဟာလေလုယာကျွန်တော်တို့ဟာအခုချိန်မှာတို့ဟာယေရှုကိုရဖို့အတွက်လူတွေခရစ်တော်ကိုရပြီးကောင်းကင်ဝင်ခွင့်ရဖို့ကျွန်တော်တို့ဟာရေကုန်ရေကန်းစူးစမ်းမယ်အချိန်ဖြစ်ပါတယ်အာမင်အချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေဒီအကြောင်းကိုတော့ပြောရမယ်ဒီအကြောင်းကိုတော့လူတွေကိုဝေငှရမယ်ဟာလေလုယာအကြောင်းအလုံးမဲ့အခုချိန်မှာတော့နှုတ်ကပတ်တော်သွားရအောင်ဒီနေ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ဖျားသခင်ရဲ့ဘုန်းတော်နေပေထဲမှာအသက်ရှင်ခြင်းဘုန်းတော်ထဲမှာဘလို့အသက်ရှင်ဖျားရဲ့ဘုန်းနဲ့ပတ်သက်ပြီးတော့ဝေငှသွားမှာဖြစ်ပါလေမနေ့ညကတော့ကျွန်တော်နှုတ်ကပတ်တော်အွန်လိုင်းမှာဝေငှခဲ့တယ်ဒီဝေငှခဲ့တဲ့နှုတ်ကပတ်တော်ကတော့ကျွန်တော်နောက်ဆုံးအနေနဲ့ဖျားဘုန်းအကြောင်းပြောခဲ့တယ်ဖျားသခင်ရဲ့ဘုန်းဟာ
တဘာဝလွန်အသက်ရှင်ခြင်းနဲ့မှာနောက်ဆုံးအဆင့်ဖြစ်တယ်ဘုရားဘုံဟာတဘာဝလွန်အသက်ရှင်ဖို့အတွက်ယုံကြည်ခြင်းလိုတယ်အခွင့်အာဏာလိုတယ်ကောင်းကင်တမန်တော်ရဲ့မဆာခြင်းလိုတယ်တန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်ခြင်းလိုတယ်ဝိညာဉ်စုကျေးစုတွေလိုအပ်တယ်ဒါဟာဘာလဲဆိုရင်နှုတ်ကပတ်တော်လည်းလိုအပ်တယ်ဒီ6ခုကတော့ supernatural lifestyle အနေနဲ့အသက်ရှင်ဖို့မရှိဖြစ်ဖြစ်လည်းလိုပါတယ်ဒီ6ခုကအခွင့်အာဏာနှုတ်ကပတ်တော်ယုံကြည်ခြင်းဗိသိက်ခြင်းဝိညာဉ်စုကျေးစုဘုရားသခင်ရဲ့ကောင်းကင်တမန်ရဲ့ကူညီဖေးမခြင်းဒါပေမဲ့နောက်ဆုံးအဆင့်ဖြစ်တဲ့အရာကတော့ထာဝရဘုရားရဲ့ဘုန်းတော်ဖြစ်တယ် The glory of God ဘုရားရဲ့ဘုန်းတော်ကတော့ supernatural အသက်ရှင်ဖို့အတွက်အမြင့်ဆုံး dimension လို့ခေါ်တယ် higher dimensionသူအမြင့်ဆုံးပဲဒီ dimension ကဒီ level ကအမြင့်ဆုံးဒီလာယာကအမြင့်ဆုံးပဲဒီ level ထဲမှာသင်ရှောက်လန်းတက်သွားရင်သင်ဟာအနာငိမ့်ဖို့အတွက်လက်တင်တော့မှဆူတောင်းပေးစရာမလိုဘူးအဲ့လိုပြောလို့ကျွန်တော်ဘုရားမှာဒီ dimension နဲ့တွားတဲ့အခါလက်တစ်ခါမှမတင်တော့ဘူးလို့မပြောဘူးဒါပေမဲ့ဒီ level ထဲကိုကျွန်တော်ရွှေ့လိုက်ပြီဆိုတဲ့အချိန်တိုင်းမှာအများထဲမှာပြသွားလို့ဆိုလူတွေကိုလက်တင်ပြီးအနာငိမ့်စရာမလိုတော့လူတွေကယောဂါအော်တိုပျောက်သွားကြတယ်လူတွေရဲ့နှလုံးမှာအပေါက်ရှိတဲ့နှလုံးတွေဟာအစ်ပြန်ပြောင်းသွားဒီ dimension ကတိတ်ကိုမြင့်မာလုံးနေဒီနေ့မှာအဲ့ဒီ dimension နဲ့မှာရှောက်လန်းဖို့အရောက်တိုင်းကိုတင် जा ခြင်းပါတယ်ဘယ်နှယောက်ကသွာလာခြင်းလဲဘုရားရဲ့ဘုန်းတော်ထဲမှာရှောက်လန်းခြင်းလဲ hallelujah လက်ထောင်ပြပါအောင်လက်ထောင်ပြပါခဏပဲထောင်ခိုင်းပါပါပြန်ချရမှာပါအာမင်တယောက်မှပြန်မချနဲ့ဒီတိုင်းနေဆိုတာမျိုးမရှိပါဘူးဒါတော့ခဏပဲထောင်ခိုင်းနေဆိုတာလဲပြောပြချင်အဲ့ကျွန်တော်တို့ကလည်းအမြင့်ဆုံး dimension ဖြစ်တဲ့ဘုရားရှင်ရဲ့ဘုန်းတော်အဲ့ဒီဘုံတော်ထဲမှာသွားဖို့အတွက်အရောက်တိုင်းဒီနေ့တင်ကျင်နေအဒီဘုံတော်ကိုတင်ဖို့အတွက်ဘုံတော်ဆိုတာဘာလဲဖျားသခင်ရဲ့ဘုံတော်ဆိုတာဖျားသခင်ရှိတဲ့မျက်မှောက်လေတုဖြစ်ပါတယ်ဖျားသခင်ရှိနေတဲ့ atmosphere ဖျားသခင်ရှိနေတဲ့ပတ်ဝန်းကျင်ဆရာလည်းဖျားနေ့တိုင်းနေရာတိုင်းမှာရှိတာပဲလို့မပြောနဲ့ကျွန်တော်ကျမ်းစာတစ်ခုလောက်ကြည့်ချင်တယ်။အားလုံးပလန်ဖို့အနေငယ်တော့အခက်အခဲရှိမယ်။ကဘာဦးကျမ်းအခန်းကြီး1ဖြစ်ပါတယ်။ဘာလို့အခက်အခဲရှိလဲဆိုတော့ကျမ်းစာဦးမပါတဲ့သူတွေအတွက်အခက်အခဲရှိ။နော်။အားလာတဲ့သူတွေအတွက်တော့မြန်တာပေါ့။ကဘာဦးကျမ်းအခန်းကြီး1အခန်းငယ်1ပါ။မြေကြီးသည်အစင်းတတံမရှိလွတ်လပ်လာဟာဖြစ်၏။နနေရအရက်ကိုမှောင်မိုက်ဖုံးလွှမ်း၍ဖျားသခင်ဤဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှာလှုပ်ရှားတော်မူ၏ဖျားသခင်ဤဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှာလှုပ်ရှားတော်မူ၏ဒါဆိုကျွန်တော်နောက်တနေရာလေးမှာကျွန်တော်ပြချင်တာလေးတစ်ခုရှိပါတယ်စာလံ139ပါအခန်းငယ်ခုနှစ်မှာ139ခုမြောက်သောစာနဲ့ခန်းငယ်ခုနှစ်မှာဝိညာဉ်တော်နဲ့လွတ်ခြင်းအလို့ငါအဘယ်ရက်သို့သွားနိုင်မည်နည်းမျက်နာတော်နဲ့လွတ်ခြင်းအလို့ငါအဘယ်ရက်သို့ပြေးနိုင်မည်နည်းကောင်းကင်သို့တက်လင်ကိုတော်ရှိတော်မူ၏မရဏနိုင်ငံ၌အရာကိုခင်းလင်ကိုတော်ရှိတော်မူ၏ဘလို့ဆိုရပြီကောင်းကင်ကိုတက်ရင်လည်းကိုတော်ရှိမယ်တဲ့ဒါမြေကြီးပေါ်ကလူကပြောတာနော်လူကပြောတာမြေကြီးပေါ်ကနေကောင်းကင်သွားရင်လည်းကိုတော်ရှိမှာတဲ့မရဏနိုင်ငံကိုသွားရင်လည်းကိုတော်ရှိမှာအဲ့ဒီမြေကြီးအောက်မရဏနိုင်ငံဆိုတာကိုရိုနီယာတိုင်းမှာရှိတယ်တဲ့ကိုရိုနဲ့လွတ်တဲ့နေရာကိုသွားလို့မရဘူးတဲ့ဒါဆိုဘာကွာလဲဒီမှာကြတော့ဝိညာဉ်တော်နဲ့လွတ်ချင်းအလို့ငါလို့ပြောတယ်ဝိညာဉ်တော်နေရာတိုင်းမှာရှိတယ်ဒီမှာကြတော့ဝိညာဉ်တော်ကရေမျက်နှာပြင်ပေါ်မှာလှုပ်ရှားတယ်တဲ့လက်ခုကွဲသွားပြီဒါလေးကိုကျွန်တော်နားလဲစေချင်တယ်ဖျားသခင်ရဲ့မျက်မှောက်ဟာ omnipresence ဖြစ်တယ် omnipresence ဆိုတာဘာလဲနေရာတိုင်းမှာရှိမရဏနိုင်ငံကိုသွားရင်လည်းဖျားနဲ့မလွတ်ဘူးကောင်းငင်ကိုသွားရင်လည်းဖျားနဲ့မလွတ်ဘူးတဲ့မြေကြီးအရက်လေးမျက်နှာအကုန်လုံးဖျားနဲ့မလွတ်ဘူးတဲ့ဘယ်နာဖြစ်ဖြစ်ဖျားသခင်နဲ့မလွတ်ဘူးတဲ့ဝိညာဉ်တော်နဲ့လွတ်တဲ့နေရာတနေရာမှမရှိဘူးတဲ့ဒါပေမဲ့ဒီမှာကြတော့ကဘာဦးကျန်းတက်မှာကြတော့ဝိညာဉ်တော်ကရေပေါ်မှာလှုပ်ရှားတယ်တဲ့အဲ့တိတိကျကျသတ်မှတ်ထားတဲ့နေရာရှိဝိညာဉ်တော်တိတိကျကျသူရောက်နေတဲ့နေရာရှိဒါဆို
ရေပေါ်မှာရောက်တဲ့အချိန်ကောင်းကင်မှာဘုရားမရှိတော့ဘူးလားရေပေါ်မှာဝိညာဉ်တော်ရောက်နေတဲ့အချိန်မှာမြေကြီးပေါ်မှာဘုရားသခင်မရှိတော့ဘူးလားစင်ကာပူနိုင်ငံမှာဝိညာဉ်တော်လှုပ်ရှားနေတဲ့အချိန်မှာမြန်မာနိုင်ငံမှာမရှိတော့ဘူးလားဘုရားသခင်ရဲ့ဝိညာဉ်တော်လွတ်တဲ့နေရာတနေရာမှမရှိအကုန်ရှိတယ်ဒါပေမဲ့ तू move လုပ်တဲ့နေရာ तू လှုပ်ရှားတဲ့နေရာ तू ရွေ့လျားတဲ့နေရာဒီမှာ hovering လို့ပြောတယ်နောက်တစ်မျိုးက moving လို့လည်းဆိုလို့တယ်ဝိညာဉ်တော်ရဲ့လှုပ်ရှားရွှေ့လျားနေတဲ့နေရာကတော့သူကတိတိကျကျနေရာတွေတတ်တတ်ရှိတယ်အဲ့ဒီနေရာတင့်ဘဝဖြစ်လာပါစေအဲ့ဒီရေမျက်နှာပြင်ဟာတင့်ဘဝကြီးဖြစ်လာပါစေနေရာတိုင်းမှာတော့ဝိညာဉ်တော်ရှိတယ်ဒါပေမဲ့နေရာတိုင်းမှာဝိညာဉ်တော်မလှုပ်ရှားဘူးဒါကြောင့်တန်ရှင်သောဝိညာဉ်တော်ရဲ့ဘုရားသခင်ရဲ့ဘုံဟာဒါဘုရားသခင်ရဲ့ဘုံကိုပြောချင်တာဘုရားရဲ့ဘုံဟာနေရာတိုင်းမှာရှိတယ်ဒါပေမဲ့နေရာတိုင်းမှာဘုရားရဲ့ဘုံဟာအလုံးမလုံးဘူးကျွန်တော်ဒီနေ့ဘုရားဘုံတော်ကြောင့်သင်ရအောင်ဆိုရင်ရိုးရိုးလေးပြောရင်ဘုရားနေရာတိုင်းမှာရှိတယ်ဘာမှဘုရားသခင်ခေါ်ဖိတ်နေကြမလို့လို့တချို့ကပြောလိုက်မယ် No သူနေရာတိုင်းမှာရှိတယ်ဒါပေမဲ့သူ့ရဲ့ movement သူ့ရဲ့လှုပ်ရှားမှုကတော့နေရာတိုင်းမှာမဖြစ်ဘူးตัวยีนเนี่ยเนี่ยเปลี่ยนมาหลุช้าเนี่ยเฉยตัวเมียจี้มาตัวไม่หลุช้าหรอกเปล่าจังอ่ะแต่ตะไบเนี่ยแท้มาแล้ว2เนี่ยมาหลุช้าได้ตะไบเนี่ยแท้มา3เนี่ยมาหลุช้าได้ถ้าจังเราနိုင်ငံတကားလူတွေဒီมาสุเวနေတာตะไบเนี่ยแท้มาဒီနေ့มาแล้วตะไบเนี่ยแท้มา United States มาก็ UK มาก็เมียนมาก็โหไทยมาก็เกาหลีมาก็ญี่ปุ่นมาก็สิงคโปร์มาก็มาเลเซียมาก็โหยุโรปมาก็เนียไทยมาตะไบเนี่ยแท้มาตัวหลุช้าได้แม้เนียไทยมาหลุช้าจังมาหลุช้าได้ဟာကွာလာလေဘုရားသခင်ရဲ့ဘုံကြီးနေရာတိုင်းမှာရှိပေမဲ့သူနေရာတိုင်းမှာတော့လှုပ်ရှားမှုမရှိဘူးနေရာတိုင်းမှာတော့သူနမိတ်လက္ခဏာလုပ်မှာမဟုတ်ဒီမှာကြတော့ဘာနမိတ်လက္ခဏာလုပ်လဲဆိုတော့ငွေတက်အလင်းဖြစ်စေမှုမိတော်ရှိတဲ့အတိုင်းအလင်းဖြစ်လေဤငွေ6မှာရေအလင်း၌မိုးမျက်နှာချက်ဖြစ်စေရေနှင့်ရေချင်းခြားနာစေရေဒီကိုခွဲထုတ်လိုက်တယ်မိုးမျက်နှာချက်အပေါ်မှာရှိတဲ့ရေနဲ့မိုးမျက်နှာချက်အောက်မှာရှိဒီ glory ဒီဘုရားရဲ့ဘုံတော်ကြောင့်ဘာ glory လို့ခေါ်လဲဆို creation glory ပန်စင်းခြင်းဘုံတော် creation glory ပန်စင်းခြင်းဘုံတော်ဒီဘုရားရဲ့ဘုံတော်ရဲ့ဝိညာဉ်တော်ဒီရေမျက်နှာပြင်ပေါ်မှာလှုပ်ရှားတော်မူဤဆိုတဲ့ဒီဘုံဒီဘာအတွက်လာတာလဲ creation အတွက်လာတာပန်စင်းခြင်းအတွက်လာတာသူရွေ့လျားလာတဲ့အခါမှာဘာဒီနေရာယူလာလဲပန်စင်းခြင်းနေနေရာတော့တပင်းနေပေါက်လာတယ်နေနဲ့လာနဲ့ပေါ်လာတယ်ငါးတွေတိရစ္ဆာန်တွေအကုန်ပေါ်လာတယ်နောက်ဆုံးအာဒံမှာပေါ်လာတယ်။ဒါဆိုရင် creation glory ဘုရားရှင်ရဲ့ဘုံတော်သူဒီလာတဲ့ခါမှာရည်ရွယ်ချက်ရှိတယ်သူလှုပ်ချင်တာရှိတယ်။ဒီနေ့တင့်ဘဝကိုလည်းဘုရားသခင်ဟာသူ့ရဲ့ဘုံတော်ဒီတိကျထင်ရှားတော်နမိတ်လက္ခဏာများနဲ့တင့်ဘဝမှာအလုပ်လုပ်လာပါစေ။ကျွန်တော်ဝိညာဉ်တော်ကစကားပြောတယ်။ဒီထဲမှာညာပချမ်းလက်မောင်းမှာကြွက်သားမှာနာကျင်ပြီးတရားရထားတဲ့သူရှိတယ်။နာကျင်နေတယ်။ဒါပေမဲ့ဘုရားသခင်ရဲ့ဘုန်းတော်ဟာတင့်ရဲ့ညာဘက်လက်မောင်းပေါ်မှာတက်ရောက်နေတယ်။ဟာလေလုယာ။ညာဘက်လက်မောင်းပေါ်မှာဘုရားရှင်ဘုန်းတော်တက်ရောက်နေတယ်။တင့်ရဲ့ညာဘက်လက်မောင်းကိုမြောက်ပြီးတော့ဝိတ်လျံကြည့်ပါ။လှုပ်ရှားပလိုက်ကြည့်ပါ။ဘုရားရှင်ကတင့်ကိုကျမ်းမာခြင်းပေးနေပြီ။ကျမ်းမာခြင်းရသွားပြီ။ဟာလေလုယာ။ရသွားတဲ့သူရှိရင်မိမိကြည်နေတဲ့နေရာကနေကျွန်တော်ကိုစာလေးလေးထည့်ရေးထားပြီးပါ။ချက်ချင်းကျမ်းမာခြင်းရပြီ။ယေရှုခရစ်တော်နာမ၌ကြည်ညာ hallelujah ဒါ creation glory ဖြစ်တယ်တင့်ဘဝကိုသူကြွက်သားအစ်တည်းပြန်ပေးမယ် master အစ်တည်းတင့်ဘဝကိုသူပြန်ပေးမယ်ယေရှုခရစ်ရဲ့နာမတော်၌ကျင့်ကြတယ် hallelujah hallelujah ဒါ creation glory ဖြစ်တယ်เนาะရှိရင်ရှိတဲ့မိတ်ဆွေကကျွန်တော်ဒီနေရာမှာတတိခန့်ချက်ကလေးပေါ့เนาะတတိခန့်ချက်လေးဆိုတာရှိတယ်ကျမ်းမာသွားပြီဆိုရင်ကျွန်တော်ရေးပေးပါအာမင်ဘုရားတင့်ကို master အစ်တည်းပေးကျွန်တော်ဖြစ်တယ်ကျောင်းဘဝမှာ master အစ်တည်းပြန်တက်လာမြင်ဘူးတယ်ဆူတောင်းလိုက်တဲ့အခါသူ့ရဲ့ဘုံတော်ထဲမှာကြွက်သားအစ်စ်တွေပြန်ရောက်လာတာအာအင်အစ်စ်ပဲပြန်ရောက်လာမဟုတ်ဘူးကြွက်သားအစ်စ်ပါပြန်ရောက်လာတာ hallelujah ဒါကို creation glory လို့ခေါ်တယ် amen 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 hallelujah korabashandarabakaya halimasikandarabasantarabaya နော်ဒီမှာကျွန်တော်တို့တသက်ခံလာတယ်ကျွန်တော်ရဲ့ zoom ထဲမှာတသက်ခံလာတယ်ဘုရားရှင်ကောင်းကြီးပေးပါစေဘုရားရှင်ဘုံကြီးခြင်းပေးအောင် hallelujah အကျွန်တော်ဒီမှာခုเนาะဒီနေ့မှာကျွန်တော်ဒီနှစ်ပိုင်းလေးကိုအရင်ဆုံးနားလည်စီခြင်းနဲ့ဖျားရှင်နေရာတိုင်းမှာရှိတယ်ဒါပေမဲ့ဖျားရှင်နေရာတိုင်းမှာအလုံးမလို့ဖျားရှင်နေရာတိုင်းမှာရှိတယ်ဖျားရှင်နေရာတိုင်းမှာမလှုပ်ရှားဘူးအဲ့တော့ဖျားရဲ့ဘုံတော်ကိုဘယ်သူတွေတည်ဆောင်လဲဆိုတော့ဖျားဘုံတော်ကိုတည်ဆောင်တဲ့
geographical location ပေါ့နေရာတွေရှိစာတန်မှာလဲလေစာတန်တကိုးအလုပ်လုပ်တဲ့နေရာတွေရှိဖျားမှာလဲဖျားတကိုးအလုပ်လုပ်တဲ့နေရာတွေရှိအဲ့ဒါကမြေကြီးပေါ်ကနေရာနဲ့မြေကြီးပေါ်မှာရှိတဲ့လူဒီနှစ်မျိုးကဖျားရဲ့ဘုံဦးသေးဆောင်ရဲ့ဘုံဦးသေးဆောင်ဥပမာတန်ရှင်သောဝိညာဉ်တော်ရဲ့ကောင်းနေရာတကိုးကိုခံဖို့အတွက်ယေရှုကတမန်တော်တွေကိုတခြားနေရာမှာမဆောင်ခိုင်းအောင်ယေရုရှလင်မှာပဲဆောင်ခိုင်းတယ်အဲဆိုယေရုရှလင်ကကဘာဦးအစကတည်းကဖျားရဲ့ဘုံထင်ရှားတဲ့တတ်မှတ်ထားတဲ့နေရာတခြားနေရာတွေမှာလည်းထင်ရှားရှိတယ်ဒါပေမဲ့ဒီနေရာကပိုထင်ရှားတယ်ဒါကြောင့်ဖျားကအဲယေရုရှလင်ကထူးဆန်းတယ်ကဘာဦးကျမ်း28မှာယေရုရှလင်ကိုအဲ့တုန်းကဘေဒလလို့ခေါ်တယ်အဲ့ဒီတုန်းကတခြားဘေဒလဆိုတာတသက်ရှိတယ်ဒါပေမဲ့အဲ့ဒီဘေဒလကတော့ယေရုရှလင်ကိုပြောတာနမေပြောင်းလိုက်တာဥလန်လူစားကိုဘေဒလာလို့ပြောင်းတာဘေဒလာအထိပ်ပေကဘုရားသခင်ရဲ့အိမ်တော်တဲ့အဲ့ဒီနေရာကတရက်မှာယေရုရှလင်ဗိမာန်တော်စောက်တဲ့နေရာဖြစ်လာတယ်။ဟိုဘေဒလာမြို့နဲ့မတူဘူး။ဒါဘေဒလာဒီဘေဒလာကဘုရားရဲ့ယေရုရှလင်မြို့။ကောင်းကင်တမန်တွေတက်လိုက်ဆင်းလိုက်လို့တယ်။ကောင်းကင်တမန်တွေကတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်အာအဲ့ဒီနေရာကတကယ့်ကိုကောင်းကင်ဘုံလိုပဲ။အဲ့ဒီနေရာကယာကုပ်ကြောက်တုံးခေါင်းအောင်တဲ့နေရာ။အထိပ်ပေကပါလေမြေကြီးပေါ်မှာဖျားသခင်ရဲ့ဘုံတော်လှုပ်ရှားတဲ့နေရာရှိတယ်ဆိုတာသိရတယ်။တခြားနေရာမှာသွားပြီးကြောက်တုံးကောင်းအောင်ကြည့်ခေါင်းမဲနာသွားမယ်။ဘာကောင်းကင်တမန်မှာလည်းတွေ့မှာမဟုတ်ဘူး။ဘာကောင်းကင်တကားပွင့်သွားတာကိုလည်းမြင်ရမှာမဟုတ်ဘူး။ဒါပေမဲ့အဲ့ဒီနေရာကတော့ကောင်းကင်ပွင့်တာကိုမြင်ရတယ်။ဘာဖြစ်လဲအဲ့နေရာကဖျားသခင်ရွေးထားတယ်။ငါရွေးထားတဲ့နေရာလို့ဒါကြောင့်ပြောတယ်။ယေရုရှလင်เยรูซาเล็มเบล่าဆိုတော့လေเยรูซาเล็มပဲမဟုတ်ကဘာမှာလဲဖျားသခင်ရဲ့ကောင်းကင်ပွင့်လာတဲ့နေရာကြီးရှိတယ်။ဒါမို့သူကာလရှိတာပေါ့အခုချိန်เยรูซาเล็มသွားရင်တော့လေပွင့်လာကြုံချင်မှကြုံပါဘူးသူကာလကြီးရှိတယ်။တစ်ချိန်ကเยรูซาเล็มကမိုးကောင်းကင်ပွင့်ခဲ့တဲ့နေရာကောင်းကင်တမန်တွေတက်လိုက်ဆန်းလိုက်လို့တဲ့နေရာဒါပေမဲ့ဒီနေ့ခေတ်မှာလေမိုးကောင်းကင်ပွင့်တဲ့နေရာကြီးဒါကြောင့်သင်ဟာလေဖျားရဲ့ဘုံတော် experience တွေကိုခံစားခြင်းရင်ပေးသွားတတ်ရလဲဆိုတော့ဖျားသခင်မိုးကောင်းကင်ဖွင့်လာတဲ့နေရာတွေကိုလည်းသွားတတ်ရတယ်။တစ်ချိန်ကဆိုရင်အမေရိကမှာရှိတဲ့ Battle ပေါ့နော်သူလည်းဗေဒလပဲ Battle ပဲ။ဒီ Battle ဆိုတဲ့ဖျားကျောင်းဒီ Redding California မှာရှိတယ်။ဒီ Church ကလည်းမိုးကောင်းကင်ပွင့်တယ်။အဲ့ဒီနေရာမှာ Angelic Visitation တွေတိတ်ညာတယ်။ရွှေမှုံဆိုတာသူကလက်တီမှာပဲပေါ်တာမဟုတ်ဘူး။လေထဲမှာပါပြန်နေတာ။ပြီးတဲ့ခါမှာဆီယာမာကြီး Ruth Hufflin ဆိုတဲ့ဆီယာမာကြီးသူ့ရဲ့ Camp Ground Meeting ဆိုပြီးတော့အမေရိကမှာလုပ်တဲ့ conference တွေရှိတယ်။သူအဲ့နေရာမှာအမြဲလုပ်တယ်။အဲ့ဒီနေရာမှာဆိုလေထူးဆန်းတဲ့ရွှေမုံတွေမိုးတိမ်လိုပဲရောက်လာတယ်။ Glory ကနော်တကယ့်ကို Golden Glory Club မိုးတိမ်လိုပဲရွှေမိုးတိမ်တွေရောက်လာတယ်။ခံပါတယ်။သူတို့အစည်းအဝေးလုပ်တဲ့နေရာ။အဲ့ဒီနေရာမှာကောင်းကင်တမန်တွေထင်ရှားတယ်။လူတွေရဲ့ခေါင်းကနေခြေထောက်ထိတကိုယ်လုံးဟာရွှေတွေအုပ်သွားတယ်။အဲ့ဒီနေရာဟာဘုရားရဲ့ဘုံကြည်ကြီးမမအခုတင်ရှိနေတဲ့နေရာထက်ကိုပို့ပြီးတော့ manifest ပေါ့ပို့ထင်ရှားတဲ့နေရာဖျားတဲ့ရင်တင်အခုရှိတဲ့နေရာမှာလည်းရှိတယ်မဲ့တော့ပို့ပြီးတိတာထင်ရှားတဲ့နေရာတွေဆိုတာရှိတယ်ကျွန်တော်တို့လည်းမလေးရှားမှာဖျားတခင်ရဲ့ဘုံတော်ထင်ရှားတဲ့ကာလရှိခဲ့ဦးတယ်အဲ့ဒီကာလတွေကပုံမှန်ကာလတွေထက်ပို့ဆိုးတယ်ပို့ကျန်းတယ်အောင်ကင်တမန်ရဲ့အတန်တွေကိုနားရည်နေကြရတယ်။ရွှေမုံတွေပေါ်လာတယ်။ထူးထူးဆန်းဆန်းနမိတ်လက္ခဏာတွေဖြစ်တယ်။အဲ့ဒါကတော့ဗါလဲနေရာအပေါ်မှာဘုရားသခင်တတ်မှတ်ပြီးဖြစ်လာတဲ့နေရာ။ပြီးတဲ့အခါမှာတော့ကမ္ဘာမှာကနေဒါနိုင်ငံတိုရန်တိုဆိုတဲ့မြို့မှာလဲတိုရန်တို Airport Church ကတစ်ချိန်ကဘုရားသခင်မိုးကောင်းကင်ပွင့်သွားတယ်နေရာ။ခုထိလည်းပွင့်နေတယ်ဒါပေမဲ့တစ်ချိန်ကတော့ပိုဆိုးတာပေါ့။အဲ့ဒီနေရာကိုရောက်သွားရင်လူတွေက froze ဖြစ်သွားတယ်ရက်သွားတာတချို့ဆိုရင်ကြောက်ရွံ့လို့ရက်သွားတယ်လှုပ်လို့မရတော့ဘူးဘာဖြစ်တာလဲဆိုတော့အဲ့ဒီနေရာဒီမှာဘုရားဘုံတော်အလုပ်လုပ်တာထူးထူးဆန်းဆန်းနေဖြစ်တယ်ဘုရားကျောင်းရဲ့ခြံဝင်းထဲကိုရောက်သွားတဲ့ခါမှာလူတွေကဒီလိုကြီးရက်သွားတယ်ဘုရားကျောင်းရဲ့ခြံဝင်းထဲကိုရောက်ပြီးတော့ပြန်လာတဲ့ခါမှာလူတွေကလူတိုင်းပြန်လာလို့မရတော့ဘူးဝိညာဉ်တော်ထဲမှာရည်တာတရက်ပြီးတရက်ရက်လို့မရတော့ရည်ကြတော့တာဘာဖြစ်လို့ဆိုတော့ဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့စပြည့်ရည်ကလူတို့ကိုရှင်လန်းစေတယ်လူတွေကဝမ်းမြောက်ခြင်းနဲ့စီးစင်းတာဝမ်းမြောက်ခြင်းစီနဲ့ဘုရားဖိတ်သိမ့်တာဒီမောကျင်းနေစဉ်တက်တယ်။တရက်ပြီးတရက်ရက်လို့မရတော့ဘူး။ပြန်တဲ့အခါမှာထမ်းပြီးပြန်ရတယ်။
ကျွန်တော်တို့လည်းမလေးရှားနိုင်ငံမှာဘုရားသခင်ရဲ့ဘုံမိုးကောင်းကင်ပွင့်သွားတဲ့အချိန်မှာလူတွေကရီမောခြင်းတွေဖြစ်တာထမ်းပြီးတော့အိမ်ပြန်ဒီတိုင်းပြန်ပို့လို့မရဘူးကားတွေနဲ့ထမ်းပြီးတော့အိမ်ထဲကိုပြန်ပို့ရတယ်။ဘာဖြစ်တာလဲ?ဘုရားသခင်ရဲ့ဘုံဟာအံ့ဩဖွယ်ဖြစ်တယ်။ကောင်းကင်တမန်တွေရဲ့အသံဖုန်းတွေနဲ့ record လုပ်လို့ရတယ်။ဒီကြားရတယ်။ဘုရားသခင်ကအံ့ဩစရာဖြစ်တယ်။ hallelujah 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 ဒီနေ့ဒီအကြောင်းပြောပြီးနောက်မှာတော့လူတွေတော်တော်များများရဲ့ဒီနေ့ပါဝင်တဲ့သူတွေရဲ့အတ္တမှာဘုရားသခင်ရဲ့ဘုံကိုတဖန်ပြန်ပြီးမြင်တွေ့ရလိမ့်မယ်။တချို့တွေကတော့ပထမဦးဆုံးချိန်မြင်တွေ့ရလိမ့်မယ်။တချို့တွေကတဖန်ပြန်မြင်တွေ့ရလိမ့်မယ်။ပင်ဒီကုတ်ဒီနေ့မှာဝိညာဉ်တော်တွန်းလောင်းတော့တမန်တော်တွေအားလုံးအတွက်ကတော့ပထမအချိန်ဝိညာဉ်တော်တွန်းလောင်းခြင်းပဲ။တခါမှခံစားဘူး။ဒီလိုမျိုးထူးဆန်းတဲ့ဟာတွေတို့ဝိညာဉ်တော်နဲ့ပြည့်ဝသွားလိုက်တခါမှမဖြစ်ဘူး။ဒါပေမဲ့ယေရှုခရစ်တော်ကိုမွေးခဲ့တဲ့မေတော်မာရိယတော့အဲ့ဒါသူ့ရဲ့ဒုတိယအချိန်ဖြစ်တယ်။ပထမအချိန်ကယေရှုကိုမွေးတော့သူကဘုရားသခင်ရဲ့ဘုံကသူ့ပေါ်မှာပြည့်သွားတယ်။သူ့ရဲ့ဒုတိယအချိန်ကတော့ပင်ဒီကုတ်တွေမှာဖြစ်တယ်။အာမင်တချို့တွေအတွက်ကတော့ပထမအချိန်ဖြစ်ပြီမှာတချို့တွေအတွက်ဒုတိယအချိန်ဖြစ်လိမ့်မယ်ဘုရားရှင်ရဲ့ဘုံကသိပ်သီးပြီးသင်္ခန်းထဲမှာသင် worship ပဲလုပ်ချင်တော့တယ်သူ့ကိုယ်ပဲကိုယ်ကွယ်ချင်တော့တယ်သူ့ကိုချစ်တယ်ပဲပြောချင်တော့တယ်တခြားဟာတွေတောင်စုမတောင်းချင်တော့ဘူးသူ့ကိုသိပ်ချစ်တယ်ထူးဆန်းတဲ့ရွှေမုံတွေဟာသင်ရဲ့လက်တွေမှာပေါ်လာလိမ့်မယ်သင်ရဲ့တကိုယ်လုံးမှာပေါ်လာလိမ့်မယ်သင်ရက်လို့မရတော့တဲ့အထိထူးဆန်းတဲ့အရာတွေဟာဘဝမှာဖြစ်လာလိမ့်မယ်အာမင်အာမင်အာမင် hallelujah hallelujah ကောနီလီဆိုတဲ့တမန်တော်ဝိတ္ထုအခန်းကြီး30မှာကောနီလီဆိုတဲ့မိသားစုရဲ့အိမ်မှာအဲ့ဒီဖခင်ဘုံဆင်းလာတဲ့အချိန်မှာပေတရုကတရားဟောလို့မရတော့ဘူးတရားဟောလို့မရတော့ဖခင်တရားဟောချက်ကိုရပ်ပလိုက်တယ်ပေတရုမှာဟောလို့ကောင်းနေတာအိမ်မှာအလွတ်ကျက်လာတဲ့တရားဟောချက်ဖြစ်မယ်ဖြစ်မှာပြောလို့မရဟုတ်တယ်ဒီနော်ကိုကပေတရုကတော့ပုံမှန်အလွတ်ကျက်တာတော့မတွေ့ပါဘူးဒါပေမဲ့ကိုသာအလွတ်ကျက်လာပြီးဟောမယ်တဝက်တစ်ပြက်နဲ့ဝိညာဉ်တော်ကလှုပ်ရှားသွားတယ်နှမျောပါလေနော်ကျွန်တော်ဆိုတခါတော့မဖြစ်ဘူးလေကျွန်တော်နှုတ်ကပတ်တော်အကြီးကျယ်ကျွန်တော်ကပြင်ဆင်လာပြီးတော့ကျွန်တော်ဒီနေ့အရန်ပြောချင်တဲ့ဟာတွေလူတွေကိုအကုန်ကြားချင်တာကြားစီချင်တာအဆုံးထိကြားစီချင်တာအစီအစဉ်စပြီးပထမကျမ်းပိုက်ကိုကျမ်းခေါင်းစဉ်ပဲရွတ်ရသေးတယ်အခန်းလုံးရီမောချင်းဖြစ်တာလူတွေကအာဖခင်သခင်ရဲ့ဘုံကအဲ့အခန်းတစ်ခန်းလုံးမှာပြည့်ကျက်တယ်လူတွေကအတကုံရီကောင်းကင်တမန်တွေရဲ့အတန်တွေကြားအဲ့နေမှာအားလုံးက worship ပဲလုပ်ချင်တော့အဲ့ခါမှာဖခင်သခင်ကမင်းလက်လျှော့လိုက်တော့လို့ကျွန်တော်ပြောမင်းလက်လျှော့လိုက်တော့မင်းအများကြီးဟောချင်တာငါတည်တယ်ဒါပေမဲ့မင်းခေါင်းစဉ်လောက်ပဲလုပ်လိုက်တော့တော်ပြီရပြီဆိုပြီးဖခင်သခင်ကျွန်တော်ပြောကျွန်တော်မဟောလိုက်ရကျွန်တော်မှမချိန်တော့အဲ့ဒါနဲ့တခါလုံးဘုရားသခင်ကတုတ်ထီကျွန်တော်တယောက်တည်းမတုတ်ထီသေးဘူး။ဒါမဲ့လေဘုရားသခင်ကနောက်ဆုံးကျွန်တော်ကတုတ်ထီကျွန်တော်ကဘုရားသခင်ကတုတ်ထီကျွန်တော်ဖြစ်ဖူးတယ်။ကျွန်တော်ကအကြီးကျယ်ဟောအောက်ပါရှိတဲ့သူတွေကနားထောင်နေတယ်ဘုရားသခင်တုတ်ထီနေကျွန်တော်ကမတုတ်ထီတရက်လည်းမတုတ်ထီနှစ်ရက်လည်းမတုတ်ထီကြာတော့ဘာဖြစ်တာလဲ။ဒီလူတွေငါဟောတာဒီလူဟောတာဒါမဲ့ဖြစ်နေတာဘာတွေဖြစ်ကုန်တာလဲ။လူတွေကဘုရားသခင်တုတ်ထီဒါမဲ့လည်းကြာအောင်နောက်ပိုင်းလည်းကြာအောင်ကို့ကတုတ်ထီတော့ကိုတို့တိတော့သဘောပေါက်သွား။အော်ဒါဘုရားသခင်ကဘလို့အလုပ်လုပ်တာလဲဆိုတော့နားလေသွား။ကျွန်တော်ဘုရားရှင်ရဲ့ဘုံဟာထူးဆန်းတယ်။သူ့ရဲ့နေရာတွေရှိတယ်။ဒါပေမဲ့အဲ့နေရာအစ်နေရာလည်းဖြစ်လာနိုင်တယ်။အာမင်။ပြီးတဲ့အခါမှာဘုရားသခင်ရဲ့ဘုံဟာနေရာလည်းရှိတယ်လို့လူလည်းရှိတယ်။အဲ့ဒါကတော့နေရာကပဲဘုရားဘုံကိုတည်တာမဟုတ်တော့ဘူး။လူကလည်းဘုရားဘုံကိုတည်လို့ရတယ်။နေရာနဲ့ပတ်သက်ပြီးနည်းနည်းလေးကျွန်တော်ထည့်ပြီးရှင်းပြချင်တယ်။ဘုရားသခင်အလုပ်လုပ်တဲ့နေရာတွေရှိတယ်လို့စာတန်လည်းသူအလုပ်လုပ်တဲ့နေရာတွေရှိတယ်။မြန်မာနိုင်ငံမှာလည်းရှိတယ်သူ့နေရာတွေ။တော့ကျွန်တော်တို့ဒါကတော့ကျွန်တော်တိုင်းပြည်ဖြစ်တဲ့အတွက် sensitive ဖြစ်တဲ့အတွက်တခြားနိုင်ငံနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြ။ဥပမာတခြားနိုင်ငံတွေမှာလည်းသူ့ရဲ့နတ်ဖျားတွေ၊ကောင်းကင်နတ်တွေအလုပ်လုပ်တဲ့မြို့တွေ၊ရွာတွေတည်တန့်ရှိတယ်။အဲ့ဒီနေရာကရေကိုတောက်လိုက်ရင်နမိတ်လက္ခဏာဖြစ်သွားတာ။အဲ့ဒီနေရာကကြောက်ကိုကင်လိုက်လို့ရှိရင်နမိတ်လက္ခဏာဘဝမှာဖြစ်လာတာလို့ဘုရားသခင်တို့ရဲ့ဖရားပေါ့တို့ယုံကြည်တဲ့ဘာသာတိုင်းမှာတို့ယုံကြည်တဲ့ကိုးကွယ်တဲ့လက္ခဏာနဲ့ထိုင်ကြတယ်ရှိထာဝရဘုရားမှာလည်းရှိသလိုတို့ဘာသာရဲ့တို့ယုံကြည်မှုတွေရှိကြတယ်ဒီဂျူးတွေဆိုရင်တနှစ်မှာ3ချိန်ယေရုရှလင်ကိုသွားကြတယ်ဒီအရှိအလဲပိုင်းဒေတာမှာရှိတဲ့ဒီအစ္စလာမ်မှာဆိုလို့ရှိရင်ဆော်ဒီအာရေဗျာမှာရှိတဲ့ဒီမက္ကာမှာရှိတဲ့เนาะတို့ဖျားရှိခိုးကြောင်းကြီးရှိတယ်။အဲ့ဒီနေရာကိုလေတို့ဟာဘာလုပ်ကြလဲဆိုလို့ရှိရင်သွားပြီးတော့သွားဆူတောင်းရတယ်။အဲ့ဒါဆိုရင်တို့ဆူတောင်းပြည့်တယ်။ဘာဖြစ်လို့လဲအဲ့ဒီနေရာကတို့အတွက်ကောင်းကင်ပွင့်တယ်လို့တို့ယုံကြည်ထားတယ်။ဂျူးတွေအတွက်ကလည်းယေရုရှလင်ကိုသွားတယ်။ဒါပါလဲဆိုလို့ရှိရင်religions တွေမှာလည်းသူတို့ယုံကြည်ရာကောင်းကင်ပွင့်တယ်ဘုရားဘုံရှိတယ်ဆိုပြီးသူတို့ယုံကြည်ထားတဲ့
နေရာတွေရှိအဒီတိုင်းပဲဘုရားသခင်ရဲ့မြေကြီးပေါ်မှာဘုရားသခင်အလုပ်လုပ်နေတဲ့နေရာရှိဒါကြောင့်သင်ဘုရားမှာလေဘုရားဘုန်းလိုချင်တယ်ဘုရားဘုန်းတော်ရဲ့တုတ်ထီခြင်းကိုခံစားချင်တယ်ဘုရားမှာ miracle စီလို့ရင်ဘာကြောင့်ကျွန်တော်တို့ conference တွေသွားတက်တာလဲဘာကြောင့်ကျွန်တော်တို့ဒီ crusade တွေကိုသွားရတာလဲဆိုအိမ်မှာနေလည်းဘုရားရှိခိုးလို့မရတာဘူးရတယ်တချို့ကပြောလေအာဘုရားသခင်ကိုနံဝင့်ညင်တဲ့၎င်းတစ္ဆာနဲ့၎င်းကိုးကွယ်ရမယ့်အချိန်ရောက်ပြီဟိုတောင်ကိုလည်းမသွားဘူးယေရုရှလင်မြို့သို့လည်းမလာဘုရားသခင်ကိုနံဝင့်ညင်တဲ့အဲ့ဒါတော့ကျမ်းပိုက်ထဲမှာပါတာကျွန်တော်လည်းမဖတ်ဘူးလို့မဟုတ်ဖတ်ဘူးတယ်သိတယ်ဒါပေမဲ့ geographical location ဖရာသခင်တတ်မှတ်ပြီးအလုံးလုံးနေနေရာတွေလည်းရှိတယ်ဆိုတာသိရတယ်။ဒါကြောင့်ဘေတီတရရေအိုင်မှာကောင်းကင်တမန်ရေလှလှုပ်ရှားတဲ့အခါမှာလူတွေကအဲ့ရေကန်ထဲကိုဝင်အနာငိမ့်ကြတယ်။အဲ့ဒီပဲပါလေအဲ့နေရာမှာဖရာအလုံးလုံးနေတယ်။တဖရာသခင်အလုံးလုံးနေနေရာတွေရှိအာမင်။အမေအဲ့လိုပြောလို့သင်အခုရှိတဲ့နေရာမှာ तू အလုံးမလုံးတော့မဟုတ်ဘူး။သင်နေရာလည်းအလုံးလုံးတဲ့နေရာဖြစ်လာနိုင်တယ်။ဒါတော့ကျွန်တော်ကနားလည်စေချင်တယ်။အာမင်။โอ้ไอ้เนี่ยมาตั้วมากูผิดมั้ยเฮ้ยสู่อ่ะမျိုးမဟုတ်ဘူးတင့်နေရာကလည်းဘုရားအလုပ်လုပ်တဲ့နေရာဖြစ်လာတယ်ဒါပေမဲ့တင်စာငတ်ရမယ်တင်အချိန်ပေးရမယ်ဘုရားကိုကိုးကွယ်ရမယ်ဘုရားနဲ့အချိန်များများယူရမယ်အာမင်အမေဟိုမှာကြတော့ तू อ่ะตั้วလိုက်တာနေမှာယာကုတ်ကဘုရားနဲ့အချိန်မယူဘူးယာကုတ်ကအကိုကိုလှည့်စားပြီးတော့ထွက်ပြေးလာတာယာကုတ်ကဒါပေမဲ့ तू ဟာလမ်းမှာဘာဖြစ်လဲဆိုတော့မိုးချုပ်ပြီးဆိုတော့အိတ်လိုက်တာအိတ်တဲ့နေရာမှာကြောက်တုံးခေါင်းအုံးအိတ်တာအဲ့ဒီကြောက်တုံးအုံးတဲ့နေရာကမိုးကောင်းဝင်ပွင့်နေတယ် तू မဆက်ကပ်ဘူးကောင်းဝင်ပွင့်နေတခါလေကျွန်တော်တို့မဆက်ကပ်ပဲကျွန်တော်တို့ရောက်သွားတာနဲ့ကောင်းကင်ပွင့်တဲ့အရာတာတွေကိုခံစားရတဲ့နေရာတွေရှိတယ်။တခါလေကျွန်တော်တို့မဆက်ကပ်ဘူးဒါပေမဲ့အဲ့ဒီနေရာကောင်းကင်ပွင့်တဲ့အတွက်ကျွန်တော်နှလုံးသားတွေအေးပျော်သွားတယ်။ဟာလေလုယ။ဘာကြောင့်လဲနေရာကြောင့်။ယာကုပ်မဆက်ကပ်ဘူးဒါပေမဲ့ယာကုပ်ကြောက်တုံးခေါင်းအုံးတဲ့နေရာတစ်ချိန်ကသူ့အဖိုးအာဗြဟံဝါရှစ်လုပ်ခဲ့တဲ့နေရာ။အာဗြဟံတစ်ချိန်ကရစ်ပလင်တီခဲ့တဲ့နေရာဝါရှစ်လုပ်ခဲ့တဲ့နေရာမိုးကောင်းကင်ပွင့်တယ်။ကောင်းကင်တမန်တွေတက်လိုက်ဆင်းလိုက်လုပ်နေတယ်။အဲ့ဒီနေရာကိုယာကုပ်ကသွားဆူတောင်းတာမို့သွားအိတ်တာ။ကောင်းမဲချလိုက်တာကောင်းမြင်ပွင့်သွားတယ်။ကောင်းမြင်တမန်တွေကိုမြင်လိုက်ရတယ်။ဘာပြောလဲ तू อ่ะဒီနေရာကတာမန်အရက်မဟုတ်ဘူးတဲ့ဘုရားသခင်ရဲ့ဘုံဖိတ်မှန်ဖြစ်တယ်။ဟာလေလုယာဟာလေလုယာဒါကြောင့်ဘုရားသခင်ကောင်းမြင်ဖွင့်လာတဲ့နေရာတွေရှိတယ်ဆိုတာသိရတယ်။တင့်အိမ်နဲ့တင့်မိသားစုကအဲ့နေရာဖြစ်လာပါစေ။ဆရာကြီး AL Gill ကသူ့ရဲ့ဘုရားသခင်ကိုကြာတာပရင်းနေတိုင်းမှာ तू အမြဲတမ်းကိုးကွယ် worship လုပ်နေတဲ့နေရာတကယ်လဲကြောင်သူ့မိမကမြို့ကြောင်သွားဖို့ဖြတ်သွားတာပြစ်လဲသွားတယ်ဖြတ်လို့မရနောက်တစ်ခါပြန်ထပြီးဖြတ်တယ်ဖြတ်လို့မရအဲ့ဒီနေရာကဖျားဘုံရောက်တယ်ဘာလို့ဖြတ်လို့မရလဲဖျားဘုံတော်ထဲမှာနောက်တစ်မျိုးနာမည်ဘယ်လိုခေါ်လဲဆိုခဘုတ် glory လို့ခေါ်တယ်ခဘုတ်ဆိုတာလေးလံတဲ့ဖျားရဲ့ဘုံအဲ့ဒီနေရာမှာဖျားသခင်ရဲ့တိတ်တီးမှုတစ်ခုရှိတယ်ရွှေ့လို့တော့မရတော့ဒါကြောင့်တချို့တွေရက်သွားတာတို့လှုပ်လို့မရတော့တာတို့ဖြစ်သွားတာရှခိုင်းနာ glory နဲ့မတူကပုတ် glories ကျွန်တော်ဒေါက်တာ AG က तू ဖြတ်လို့မရတော့ဘူးတဲ့အဲ့နေရာအဲ့ဒါနဲ့ तू မယုံလို့ तू ဖြတ်ကြည့်တယ် तू လည်းဖြတ်လို့မရတော့အဲ့ဒါနဲ့ तू မယုံလို့သူ့ရဲ့ပတ်ဝန်းကျင်ကမိတ်ဆွေတွေခေါ်တယ်အကုန်လုံးပြစ်လဲကုန်တယ်ဘယ်သူမှဝင်လို့မရဘာဖြစ်လို့လဲအဲ့နေရာမှာ तू အကြာကြီး wash လုပ်တာတော့ Smith Wiggles what ဆိုရစီ Pastor တယောက်က तू နဲ့လာပြီးဆူတောင်းတယ်အိမ်မှာပုံမှန်ဆူတောင်းတာဘာမှမဖြစ်ဘူး Smith Wiggles what ဆူတောင်းတဲ့နေရာမှာအတူတူတောင်းလိုက်တာအဲ့နေရာကဖျားဘုံကကြီးရှိအဲ့လို Smith Wiggles what အားလုံးကျွန်တော်အမြဲပြောပြဘူးတယ်။ तू ကတေတဲ့သူတွေအများကြီးပြန်ထတာ။တေတဲ့သူတွေ20 30မကပြန်ထတာ။အခေါင်းတွေတည်းကနေပြန်ထွက်လာကုန်တာ तू ဆူတောင်းလိုက်။တခါလေအလောင်းတွေကိုဆူမတောင်းအလောင်းတွေကိုလုံးဝဟိုပိတ်ရိုက်လိုက်တာ Foundation ဆိုပိတ်ရိုက်လိုက်တာအလောင်းတွေကပြန်ထလာ။တခါဆိုရင်အလောင်းတစ်လောင်းကို तू က In the name of Jesus လို့အမိန့်ပေးတယ်ဟိုကမထအောင်။အလောင်းကနောက်တစ်ချိန် In the name of Jesus လို့ပြောတယ်မထအောင်။မင်းငါအမိန်ပေးနေတယ်ထမလားမထဘူးလားဆိုပြီးတော့ပါးကိုလက်နဲ့ကောက်ပြီးတော့ဖောင်းနဲ့ကျွေးထည့်လိုက်တာအလောင်းကြီးကခေါင်းခါပြီးပြန်ထလာတိတ်လူတွေက3ရက်ရှိပြီတိတ်သွားတာပြန်ထလာတယ်ထူဆန်းတယ်ဘုရားသခင်ကသူ့ကိုကြီးစွာသောဘုံတကူနဲ့တုံးတယ်ဒီဆရာကြီးကသူ့အိမ်မှာသူဆူတောင်းတဲ့နေရာကိုဧည့်သည်လာတာပါစတာတွေလာပြီးဆူတောင်းလာဂျုံးပစ်ပြီးတော့ထွက်ပြေးလာဘာဖြစ်လို့ဆိုမခံနိုင်ဘူးတဲ့အဲ့ဒီလေးလံတဲ့ဘုံအသေးရှိနေရာကြီးငါတို့မခံနိုင်ဘူးတဲ့အရန်ပြင်းထန်လို့နေတယ်အာမင်အာမင်ဟာလေလုယာဟာလေလုယာအားကြောင့်သင်ဆူတောင်းတဲ့နေရာလူတွေအိပ်ပျော်သွားတဲ့နေရာမဖြစ်ပါစေနဲ့အာမင်ကျွန်တော်တို့ဆူတောင်းတယ်လေးလံတဲ့ဘုံတည်ရရှိတယ်လေးလံတာလူတွေဆူတောင်းမတောင်းကျင်တော့လေးပြီးတော့အိပ်ပျော်သွားအဲ့ဒါမျိုးတော့မဖြစ်စေနဲ့ပြောတာတော့အားကျစရာကြီးဒါပဲကိုမလက်ရှိဖြစ်နေတာလောလောဆယ်လေးလံလားဆရာ तू ပဲမဟုတ်ကိုပါအိတ်ချင်လားတော့เนาะအဲ့လိုလောမလို့လဲ
ကျွန်တော်တို့ကဆူတောင်းမယ်ဆိုရင်ဆီ5မိနစ်မပြည့်သေးဘူးအိမ်ငိုက်လာပြီဆရာဆိုအဲ့ဒါလည်းလေးလံလာပြီဒါပေမဲ့ဘုရားသခင်ရဲ့ဘုံတော့မဟုတ်အဲ့ကျွန်တော်ဒါပါလဲဆိုဘုရားသခင်ရဲ့ဘုံဟာတကယ်အံဟောဆရာဖြစ်တယ်ဘုရားရှင်ဘုံရှိရင်လူတွေအိမ်မငိုက်ဘူးဘုရားရှင်ဘုံရှိရင်လူတွေကအထက်ဘုရားသခင်ရဲ့ဘုံရောက်လာတဲ့ခါမှာလူတွေကစိတ်သိမ်းနေထားပြီးတော့အယံပျော်လာတယ်အယံဝမ်းမြောက်လာတယ်သူ့ပို့ချက်လာတယ်ဟာလေလုယအယံပျော်လာတယ်အိမ်ပျော်သွားတာကိုပြောတာမဟုတ်နော်တချို့တွေကအယံပျော်လာပြီဆရာကျွန်တော်တို့လည်းပြီးတော့မျက်လုံးတော့ဖွင့်လို့မရတော့ဥစားမျိုးတော့မဖြစ်နိုင်အောင်โอเคအဲကျွန်တော်တို့ဟာเนาะဒါဘုရားသခင်ရဲ့ဘုံဟာအဲ့လိုမျိုးဖြစ်ပါတယ်ဒါကြောင့်နေရာရှိတယ်နောက်တစ်ခုကတော့လူရှိကျွန်စမစ်ဝီဂယ်ဝေါကာဘုရားသခင်ရဲ့စမစ်ဝီဂယ်ဝေါကာဘုရားသခင်ရဲ့ဘုံသူတည်တဲ့အတွက်သူရောက်တဲ့နေရာဒီမှာသူထူးထူးဆန်းဆန်းဘာမှပြောစရာမလိုထူးထူးဆန်းဆန်းလဲလူတွေဆူတောင်းစရာမလိုလူတွေကစမ်းမကုန်ကြတယ်စမစ်ဝီဂယ်ဝေါကာကုံစုံဆိုင်တဆိုင်မှာသွားပြီးတော့ကယ်တင်ခြင်းမရသေးတဲ့မယုံကြည်သူ2ယောက်3ယောက်လောက်ကိုလှမ်းပြီးတော့ကယ်တင်ခြင်းရပြီလားလို့မေးကွန်းမမေးတာဟိုဟာဒူးတွေပါထောက်ပြီးမျက်ရည်တွေကျပြီးစက္ကန့်လေဟာလေလုယာဖျားဖုံးမရှိရင်တော့ညင်းရမှာတခါလေနားမထောင်ခြင်းလို့တော့ထွက်ပြေးရင်ပြေးမှာပြောလို့မရခုကဖျားဖုံးရှိတဲ့လူတွေကမျက်ရည်တွေကျပြီးတော့ငါတို့လည်းလိုချင်တယ်တဲ့ယေရှုငါတို့လည်းလိုချင်တယ်ဆိုပြန်တောင်းဆိုကြအခုကအဲ့ဒီခေရောက်သွားပြီညီကိုမောင်မတို့အငင်းခုံလောက်ရတဲ့ခင်မို့တော့ဦးအခုကကယ်တင်ခြင်းလိုချင်လားဆိုရင်တခါလေးမေးစရာတော့မလိုဘူးကလမ်းတောင်းဆိုတာမျိုးလာတဲ့ခေဖြစ်တယ်။ဒါကြောင့်မနေရပါလေဖြစ်ကုန်လေလူတွေကတောင်းဆိုလာကြပြီယေရှုကိုလက်ခံခြင်းတယ်မယုံကြည်သူတွေအာမင်အဲ့ဒီခေရောက်သွားပြီဟာလေလုယာစမ်းကြည့်စမ်းကြည့်ဘေးနိုင်ငံမှာတင်နေလဲတော့ကျွန်တော်မသိဘူးရောက်တဲ့နေရာမှာစစမ်းကြည့်ကယ်တင်ခြင်းရပြီလားယေရှုကိုရပြီလားယေရှုခရစ်တော်တင်းကိုချစ်တယ်ယေရှုရရင်ကောင်းဝင်သွားတယ်သူတို့တောင်းဆိုလာကြလိမ့်မယ်ယေရှုခရစ်တော်ဘာလို့ဆိုတော့တင်းကိုဘုရားသခင်နောက် dimension တစ်ခုနဲ့တွားခိုင်းတော့မယ်တင်းနောက် level တင်းအပေါ်မှာရှိတဲ့ဘုရားရဲ့ဘုံရဲ့ပမာဏဟာမတူတော့ဘူးသိတ်ကိုမြင့်လာပြီအာမင်ဒါကြောင့်နောက်တစ်ဆင့်ကျွန်တော်တို့ကတွားဖို့ဖြစ်တယ်ဘုရားရဲ့ဘုံဟာလူပေါ်မှာတည်သွားတာရှိတယ်တင်း Charles Finney ကစိတ်ယုံတယုံကိုဝင်လိုက်တဲ့အခါမှာအဲ့ဒီစိတ်ယုံကမျက်ရည်ပေါက်ပေါက်ကျပြီးယေရှုကိုလက်ခံသွားတယ်ဘာမှမပြောရသေးဘူးဖျားဘုံကသူနဲ့ပါသွား။ Charles Finney ကစိတ်ယုံနဲ့ကို6ထောက်နင်းလိုက်တာ။အားလုံးငိုတယ်။အားလုံးမျက်ရည်တွေကျပြီးတော့ယေရှုကိုရကျင်တယ်ဆိုငိုကြတယ်။ Hallelujah ။ Charles Finney ကတရက်မှာမြို့တစ်မြို့ရောက်တယ်။မြို့တစ်မြို့မှာသူတရားဟောဖို့တည်းသူသွားတာ။သူသွားတဲ့မြို့မှာသူကဖျားเจ้าမရောက်သေးဘူး။အဲ့ဒီမြို့ရဲ့တပုံကမြို့ထဲကိုဝင်လာမျိုးတွေဝင်နေအဝမှာဘာဖြစ်တော့လဲဆိုတော့ဖုံးငနေပဲမြင်းပေါ်ကနေပြုတ်ကျပြီးတော့လဲသွားတယ်။ तू မသိဘူးဘာဖြစ်တာလဲ။အဲ့ဒါ तू ထောက်ဝင်လာတယ်ရအောင်။အဲ့ဒါနဲ့ဖျားချောင်းထိတ်လဲရောက်လဲရောက်တော့ तू ဘာသိလဲဆိုတော့မျိုးအဝင်မှာခံစားရတဲ့အရာတောင် तू ပြန်ရတယ်။တကယ်တော့ तू နှောက်ရှက်ဖို့သွားတာ။ဒါပေမဲ့မနှောက်ရှက်ပဲယေရှုကိုလက်ခံသွားတယ်။ဟာလေလုယာ။ဘာဖြစ်တာလဲ။ငါ့ကိုလမ်းထိတ်မှာခံစားစီတဲ့အရသာဒီအရသာပဲတဲ့ဒီ feeling ငါသိတယ်တဲ့ငါလိုချင်တယ်ဆိုပြီးတော့ယေရှုကိုတောင်းသွားတယ်ယေရှုရဲ့ hallelujah အဲ့ဒါပါလေအဲ့ဒီမြို့မှာ Charles Finney ရောက်လို့မြို့ထဲကိုဝင်လာနေတော့ဘုရားဘုန်းခံစားရတယ်ဘုရားကြောင့်လားလဲရောက်တန်းတတိရတယ်အဲ့ဒါလမ်းထိပ်မှာငါအရတဲ့အရသာပဲတဲ့ဒီမှာဘသူရောက်နေတာလဲတဲ့ Charles Finney ရောက်တယ်ယေရှုကိုလက်ခံသွားတယ် hallelujah hallelujah D.L. Moody ယထာစီးတယ်အမေရိကမှာD.L. Moody စီးသွားတဲ့ယထာအဲ့ဒီယထာသူစီးကျင်တဲ့မြို့ကိုမရောက်သေးဘူးလမ်းအတဝက်မှာရက်သွားတာအဲ့ဒီမြို့တစ်မြို့လုံးမှာရှိတဲ့လူတွေဟာပြက်လဲကုန်ကြတယ်မြေကြီးပေါ်မှာဖက်ခနဲပဲလဲသွားကြတယ်တချို့တွေကလည်းစက်သိန်းတွေထားပြီးတော့ဓာတ်တွေလိုက်အဲ့ဒါနဲ့အားလုံးကမေးတယ်ဒါဘာဖြစ်တာလဲဒီလိုမျိုးဟိုယူးကြောင်မူးကြောင်ပုံစံတွေလားဘာတွေလဲกว่าတချို့ကနားမလဲဘူးလေတကယ်တော့ဝိညာဉ်တော်လှုပ်ရှားဘာဖြစ်တာလဲဆိုမေးတဲ့အချိန်မှာကောင်မလေးတယောက်ကသတိရတယ်ဒီပုံစံကားတဲ့ငါတို့မြို့ကို DMU ဒီရောက်နေတဲ့ပုံပဲတဲ့ hallelujah အာမင်မိတ်ဆက်စရာတော့မလိုဘူးမြို့ထဲကို DMU ဒီရောက်နေတာဖြစ်လောက်တယ်တကယ်တော့ DMU ဒီကမြို့ထဲမရောက်ယထာမူလာမှာယထာကရက်သွားလို့သူကအဲ့မှာခဏရက် DMU ဒီကဘာကိုတည်တာလဲဖျားဘုံကိုတည်သွားတဲ့သူ hallelujah hallelujah Smith Wiggins Walker ယထာတစ်ခုကိုယထာပေါ်တက်လိုက်တဲ့အချိန်မှာယထာပေါ်မှာရှိတဲ့ဂျိုင်းတောက်နဲ့လာတဲ့သူ16ယောက်ကဂျိုင်းတောက်တွေလှုပ်ပြစ်ပြီးတော့လမ်းလျှောက်သွားတယ်။အာမင်။စုမတောင်းလိုက်ရအောင်။ယထာဘုံမှာဒီတိုင်းပဲ6ယောက်တွေကပြန်ကောင်းကုန်ကြတယ်။လေဖြတ်နေတဲ့6ယောက်တွေပြန်ကောင်းကုန်ကြတယ်။လက်ချေတည်နေတာတွေကပြန်ကောင်းကုန်ကြတယ်။ယထာဘုံမှာပဲ။ဂျိုင်းတောက်တွေလှုပ်ပြစ်လိုက်ရတယ်။
အဲ့ဒါဘာဖြစ်လဲကျွန်တော်ခုနပြောတဲ့ဖျားရဲ့အမြင့်ဆုံး dimension ဖြစ်တယ်အမြင့်ဆုံး level ဖြစ်တယ်ဖျားရဲ့ supernatural တဘာဝလွန်တဲ့အပေါ်မှာရှောက်လန်းမှုအမြင့်ဆုံး level ကတော့ဒီ glory dimension ဖြစ်တယ်ဖျားရဲ့ဘုံနဲ့တွေ့ခြင်းဖြစ်တယ်ဖျားရဲ့ဘုံဆိုတာဘာလဲတင်အခုကောင်းကင်နိုင်ငံရောက်ရင်ဖျားသခင်ရဲ့ဘုံအရင်ခံစားရလိမ့်မယ်အဲ့ဒီဘုံဟာကောင်းကင်ဖြစ်တယ်အဲ့ဒီဘုံဟာ heaven atmosphere ဖြစ်တယ်ကောင်းကင်နိုင်ငံမှာကျွန်တော်တို့အခုသုံးတဲ့နာယီဆိုတာမရှိကဘာဦးကျန်းအခန်းကြီး1အငယ်14မှာအလုံးထူထူဖတ်ကြည့်ရအောင်ကဘာဦးကျန်း14ကဒီလိုရေးထားတယ်ဒီနေ့ကျမ်းစာနည်းနည်းပော့ပါတယ်နော်ကဘာဦး1ဆိုတော့အလုံးလှမ်းရတာအဆင်ပြေတယ်အငယ်14မှာ14နဲ့14ပေါ့အထူးသဖြင့်တပံဘုရားသခင်ကနေ့နေ့ညကိုပိုင်းခြားစေခြင်းကမိုးကောင်းကင်မျက်နှာကျင်၌အလင်းအိမ်တည်စေနမိတ်လက္ခဏာချင်းချက်သောအချိန်နေ့အပိုင်းခြားနှစ်အပိုင်းခြားဖို့ဖြစ်စေမိုးကောင်းကင်မျက်နှာကျင်၌တည်၍မြေကြီးလင်းเสียအလင်းအိမ်ဖြစ်စေဟုအမိန့်တော်ရှိသည့်အတိုင်းဖြစ်လေ၏တဲ့အဲ့ဒီမှာအငယ်14မှာရေးထားတာလေးကိုကြည့်ရအောင်နမိတ်လက္ခဏာဆိုတာ sign လို့ပြောခြင်းတာ miracle လို့ပြောခြင်းတာမဟုတ် sign လက္ခဏာဘာလက္ခဏာလဲဘာသူက signal ပေါ့ sign လေးပေါ့change ချက်တော့အချိန်နေ့ရက်အပိုင်းခြားနှစ်အပိုင်းခြားတဲ့ February ရောက်နေပြီ March ရောက်နေပြီ March လဘယ်နေ့ရက်နေ့အခုကတော့ April ဘယ်နေ့ရက်နေ့ရောက်နေပြီဘာဖြစ်တာလဲနေနဲ့လောက်ဗျာဘာအတွက်ဖြစ်နေလဲဆိုတော့လောကမှာရှိသူတွေ나이ကြည့်ဖို့အတွက်နေ့အပိုင်းခြားနှစ်အပိုင်းခြား or 24 나이ပြည့်ပြီတရက်ကျော်သွားပြီ24 나이ပြည့်ပြီတရက်ကျော်နေနဲ့လကတော့ဘာအတွက်လဲဆိုတော့나이ကြည့်ဖို့နေ့ရက်တွေပြက်ကလင်ကြည့်ဖို့အတွက်ဒါပေမဲ့ကောင်းကင်နိုင်ငံမှာနေမမရှိတာကောင်းကင်နိုင်ငံမှာလာမမရှိတာဘုရားသခင်ရဲ့နိုင်ငံမှာကြောင့်ဘုရားရဲ့ဘုံမဲရှိတယ်ကောင်းကင်မှာဘာအလင်းရောင်လဲဘုရားဘုံနဲ့ပဲလင်းတာလူရဲ့နေအလင်းရောင်မရှိတော့ဘုရားဘုံတစ်မျိုးပဲလင်းတာဒါကြောင့်ညဆိုတာမရှိဘုရားရဲ့ဘုံနဲ့ပဲလင်းတယ်ဒါပေမဲ့မြေကြီးမှာကြာတော့နေနဲ့လာရှိတယ်အဲ့ဒီနေနဲ့လာကတော့ပြက်ကလေးတွေဖြစ်တယ်ကောင်းကင်နိုင်ငံမှာကြာတော့ပြက်ကလေးမရှိတော့ကောင်းကင်မှာဘုရားဘုံမရှိတယ်အဲကျွန်တော်က glory လို့ပြောတဲ့ခါမှာဘာပြောက်သွားပြီလဲ glory လို့ပြောတိုင်းမှာ time ပြောက်သွားပြီအာမင်အားလုံးပြောကြအောင်ဘုံတော်လို့ပြောတိုင်းမှာအချိန်ပြောက်သွားပြီပြောကြအောင်ဘုံတော်ထဲမှာအချိန်မရှိဘူး hallelujah ကြောင့်ကျွန်တော်ကဘုံတော်လို့ပြောတိုင်းမှာကောင်းကင်ကိုပြောချင်တာအဲ့ဒီကောင်းကင်ဘုရားဘုံတော်ထဲမှာဘာပြောက်သွားပြီလဲအချိန်ပြောက်သွားတယ်ဒါကြောင့်မလို့ဘိုးချုပ်နေမန်ကဖျားဘုံရှိတဲ့ယော်ဒန်မြစ်မှာသွားပြီးတော့စိန်လိုက်တဲ့အချိန်မှာခုနှစ်ကြိမ်စိန်ပြီးပြန်ထလာတော့သူ့ရဲ့အသားအရာကလေးအသားအရာပြောင်းသွားတယ်လေဘာဖြစ်လို့လဲဘုံတော်ထဲမှာအချိန်မရှိတော့အဲ့ဒီပြပါလဲလောကသာသူ့အသက်40လို့တတ်မှတ်ရင်တတ်မှတ်မယ်ဒါပေမဲ့သူ့အသားအရာငငယ်တုန်းကအသားအရာဟာလေလုယာကြောင့်ဘုံတော်ထဲမှာအချိန်မရှိတဲ့အတွက်ဘာပြန်ပြောင်းနိုင်လဲဆိုတော့တင့်ရဲ့အသက်တွေပြန်ငယ်သွားနိုင်တယ်လူကတော့တတ်မှတ်ချင်မှတတ်မှတ်တယ်ဒါပေမဲ့တင်ရတင်ရအထဲကဥတွေကလီစာတွေပေါ်အရေးပြားတွေအကုန်လုံးကဖျားဘုံကို respond လုပ်လိမ့်မယ်ဖျားဘုံတက်ရောက်မှုပြန်တုံ့ပြန်ပါတင်ရအသားရည်နောက်ဆိုရင်အသက်ကြီးနေမင်းကပုံနုနေပဲဆိုတာဖျားဘုံတော်တွေမှာဖြစ်နိုင်တယ်ဟာမင်းတချို့ရေဆိုကျွန်တော်ဆိုရင်အမြဲပါဝင်လို့လားမသိကြီးလိုက်တိုင်းမှာထူးခြားလာရင်တော့လူကြီးတွေများတယ်နောက်ပိုင်းမှာလူငယ်တွေများလာဘာဖြစ်လို့ဆိုတော့လူပြောင်းသွားလို့မဟုတ်ငယ်လာကြအာမင်ဒါကြောင့်ဒါမဲ့အမြဲတမ်းတော့ဖျားရဲ့နှုတ်ကပတ်တော်နဲ့ဖျားဘုံတို့ဆာငတ်နေဖို့လိုတယ်တချို့ဆိုတမ်းပြီးပြုံးတယ်အဲ့ဒါငါ့ကိုပြောတာဖြစ်မယ်ဆရာတိတာပဲကျော်ရှာပြီးတယ်ခုချိန်မှာအဲ့လိုပြောလိုက်တဲ့အချိန်မှာအသက်80ကျော်သွားတဲ့သူတွေဆိုပုံဝမ်းမြောက်တယ်ဘာဖြစ်လဲဆိုရင်ချွေဆိုမျက်မှန်နေပါဖြုတ်ပြီးစမ်းကြည့်တယ်ဟာငါမျက်စိကငငယ်တော့မျက်လုံးလို့အဲပြန်ဖြစ်ကုန်တယ်ဒါလဲဖျားဘုံကို respond လုပ်တယ်ဘာတွေကလဲကျွန်တော်တို့ရဲ့အရေးပြားတွေအသွေးအသားတွေကျွန်တော်တို့ရဲ့အထက်ချင်းစီတွေအယိုးတွေအကုန်လုံးကဘာကို respond လုပ်လဲဖျားဘုံတော်ကို respond လုပ်တယ်ဘာဖြစ်လို့လဲဘုံတော်မှာ time ပြောက်သွားတယ်အချိန်မရှိဘူးအချိန်မရှိတဲ့အတွက်ဘာမရှိဘူးလေအသက်ကြီးလာတယ်ဆိုတာမရှိဘူးဒါကြောင့်ကောင်းကင်နိုင်ငံမှာသင်ဟာဘာနဲ့နှစ်ရှိပြီလဲတော့ဟဲ့မနဲ့ပြန်ငါမွေးနေတော့ဘာမရှိတော့မွေးနေရမြေကြီးမှာပဲလောက်ပါတယ်ဘာဖြစ်လို့လဲမြေကြီးမှာပဲပြက်ကလေးရှိတယ်မြေကြီးမှာပဲနိုင်ရှိတယ်ကောင်းငင်နိုင်ငံမှာကနိုင်မရှိဘူး
ကောင်းကင်နိုင်ငံမှာအဲ့လိုမျိုးအချိန်နေမတတ်ထားဘူးဘာလို့လဲနေအလင်းရောင်မရှိတော့ဘူးလရဲ့အလင်းမရှိဘူးအဲ့ဒါမြေကြီးအတွက်ဖြစ်တယ်ထာဝရဘုရားရဲ့နိုင်ငံတော်ဘုရားသခင်ရဲ့နိုင်ငံမှာတော့ဘုန်းနဲ့လင်းတာယေရုရှလင်မြို့တစ်ထဲမှာဘာအလင်းရောင်မရှိလဲဘုရားရဲ့ဘုန်းပဲရှိတယ်အလင်းရောင်ဟာအာမင်အဲ့ဒါဘာမရှိဘူးလဲဆိုတော့ကျွန်တော်တို့ဒီနေ့တွတ်နေတဲ့နိုင်ရီပျောက်သွားလိမ့်မယ်အတိတ်ပဲကအသက်အပိုင်းခြားမရှိတော့ဘူးနှစ်အပိုင်းခြားတွေမရှိတော့ဘူးတဲ့ဘုရားရဲ့ဘုန်းထဲမှာ hallelujah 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 ဒါကြောင့်ဘုန်းတော်တဲကိုရောက်သွားရင်ဘာဖြစ်မလဲဆိုရင်မြေကြီးပေါ်မှာကြာတော့ဘာလို့ခေါ်လဲဆိုတော့နမိတ်လက္ခဏာလို့ခေါ်တယ်ကောင်းကင်နိုင်ငံမှာကြာတော့အဲ့ဒါကသူတို့ရဲ့ lifestyle လို့ခေါ်တယ် amen ကျွန်တော်တို့ကဘာဖြစ်သွားမလဲမြေကြီးကတော့ဒါကို miracle လို့သတ်မှတ်လိုက်မယ်ဟိုလူတယောက်ကအနာငိမ့်သွားတယ်ဟာအနာငိမ့်သွားတယ်ဟိုကကြာတော့ဒါကောင်းကင်နိုင်ငံရဲ့နေထိုင်မှုပုံစံအမဖျားတော့ငါကျမ်းမာသွားပြီဒါကြောင့်မောရှေကဘာဖြစ်လဲတိနာတောင်မှာရပောင်း40လောက်ထမင်းလည်းမစားဘူးရေလည်းမတောက်ဘူးအိတ်လည်းမအိတ်ဘူးကျွန်တော်ထင်တယ်ဒီလောက်သွားနေတာဘာဖြစ်လို့လဲဘုံနဲ့ရောက်သွားတာ तू ဟာကောင်းကင်စတိုင်နဲ့သွားနေတာကောင်းကင်နိုင်ငံမှာလို့သွားနေနေတာဒါပေမဲ့တိနာတောင်ဒါပေမဲ့တိနာတောင်ကတိနာတောင်မဟုတ်တော့ဘူးတဲ့ထွက်မြောက်ကအခန်းကြီး24မှာရေးထားတယ်ထွက်မြောက်က24မှာအလုံးကြည့်ရအောင်အငယ်15မှာထွမြောက်ဝ24အငယ်15မောရှိသည်တောင်တော်ဘော်သို့တက်၍တယ်မိုးတိမ်သည်တောင်တော်ကိုလွှမ်းလေ။ဩမိုးတိမ်ကတောင်ကိုလွှမ်းတာတော့ငါတို့ချင်းတောင်ကိုလည်းလွှမ်းတာလေ။ငါတို့ရှမ်းပြည်ပံရှိတဲ့တောင်တွေလည်းမိုးတိမ်ကလွှမ်းပါလေ။ငါတို့ဟိုမှာဆိုရင် resort တောင်လုပ်ထားသေးတယ်တိမ်ပင်လေတွေပါလေ။မြန်မာနိုင်ငံမှာဆိုမောရှိအထူးဆန်းလာလို့နေတာဒါအဲ့မဲ့ဒီမိုးတိမ်ကအဲ့ဒီမိုးတိမ်ကိုပြောတာမဟုတ်ဘူးဒါ glory cloud ဒီမိုးတိမ်က glory cloud ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့တိမ်ပင်လေမျိုးပြောချင်တာမဟုတ်ဘူးရှမ်းပြည်မှာရှိတဲ့တောင်တွေလားကျွန်တော်ချင်းပြည်နယ်မှာရှိတဲ့တောင်တွေပြောမလားဒါမှမဟုတ်လဲမလေးရှားမှာရှိတဲ့ Gandhi Highland လား Cameron Highland လားဟုတ်တယ်လေအဲ့ဒီတောင်တွေလည်းတိမ်ဖုံးတာပဲအဲ့တောင်တွေကိုပြောချင်တာမဟုတ်ဘူးဒီတောင်ကဒီတိနာတောင်ကိုတိမ်ဖုံးတာကရိုးရိုးတိမ်မဟုတ်ဘူးThe glory of God. ဖျားဤဘုံအဲ့ဒီဘုံကမြေကြီးကိုရောက်လာတာထာဝရဖျားဤဘုံတော်သည်ဒီမှာရေးထားပြီထာဝရဖျားဤဘုံတော်သည်တိနာတောင်ပေါ်မှာထိ၍ဒါဆိုရင်ဘုံတော်ကမြေကြီးမှာပဲမနေဘူးမြေကြီး sorry ကောင်းကင်မှာပဲမနေဘူးမြေကြီးကိုထိလို့ရတယ်အတိတ်ပဲကမြေကြီးကိုမိုးတိမ်ရောက်လာရင်ဖျားဘုံတော်ရောက်လာရင်မြေကြီးမှာဘာပြောက်သွားလဲအဲ့ဒီတိနာတောင်မှာထိုင်းပြောက်သွားပြီအဲကြောင့်မောရှေက तू ကအပေါ်တက်သွားတာသူ့ကိုသူခဏလေးလို့ထင်နေတာပြန်မစင်းတော့ဖះသတိပြမောရှိစင်းတော့အာကိုရလည်းခုမှရောက်တာလေဖះခုမှရောက်မှလည်းမင်းထမင်းမစားသေးဘူးအာခုမှရောက်တာကိုရဘိုက်မစားဘူးတဲ့ဘယ်နဲ့ရရှိပါလဲရ40တောင်ရှိပါလေဟာလေလုယာသူ့အတွက်ကနိုင်မတိုးလာဘူးလေအဲ့တော့ဘိုက်မစားအောင်မောရှိရသူ့အတွက်ကနိုင်မတိုးလာဘူးလေဘာဖြစ်လို့အဲ့ဒီနေရာကောင်းကင်လို့ဖြစ်နေအောင်တိနာတောင်တိနာတောင်တကွက်ကလေးပဲကျန်တဲ့နေရာမပါဘူးဒါကြောင့်တင့်အိမ်ဟာတိနာတောင်ဖြစ်နိုင်တယ်တင့်ဘဝဟာတိနာတောင်ဖြစ်နိုင်တယ်အဲ့တော့ white ကဘာဖြစ်နေလဲဖះဘုံမောရှိကသူ့ကိုယ်သူအခုမှရောက်တယ်လို့ထင်တာအဲ့တော့ထာဝရဘုရားကြီးဘုံတော်ဒီတိနာတောင်ပေါ်မှာထိ၍မိုးတိမ်သည်တဲ့6ရက်ပတ်လုံးလွှမ်းမိုးဤတဲ့တတမနေ့ရက်၌9ရက်မြောက်တဲ့နေ့မှာမိုးတိမ်အထဲကအတန်တော်ထွက်၍မောရှိကိုခေါ်တော်မူဤအဲ့မှာမောရှိနဲ့ဘုရားနဲ့စကားပြော၏ထာဝရဘုရားကြီးဘုံတော်ဒီတောင်ထိပ်ပေါ်မှာလောင်သောမီးကဲ့သို့ထင်၍အောက်ကနေလှမ်းကြည့်လိုက်တဲ့အခါမှာတောင်ထိတ်ကဘာဖြစ်နေလဲမီးလောင်တယ်တခါဆရာကြီးဘန်နီဟင်းကတမျိုးပါခရုစိတ်လို့တော့ဟိုတယ်မှာလို့တာမိသက်ကားတွေရောက်လာအားလုံးကမိသက်ကားတွေအာဝိုးဝိုးဝိုးနဲ့ရောက်ချလာအဲ့နဲ့အပေါ်လဲလာလဲလာဘာမီးမှမရှိဘာဖြစ်တာလဲသူ့ရဲ့ခရုစိတ်ကြီးကအောက်ကနေလှမ်းကြည့်မီးလောင်ဆိုလို့ဖြစ်တာတကယ်တော့ဘုရားဘုံကလွှမ်းနေတာဟာလေလုယာဟာလေလုယာဣတရီလာမျိုးသားတို့ဒီမြင်ရကြကြီးတယ်ဟိုးတောင်အောက်မှာရှိတဲ့သူတွေကမီးလို့မြင်တယ်တောင်ထိပ်မှာမိုးတိမ်တယ်တောင်အောက်ကသူတွေကမီးကဲ့သို့မြင်တယ်တခါတခါကြာရင်တောင်ပေါ်မှာမြင်တဲ့အမြင်နဲ့တောင်အောက်ကမြင်တဲ့အမြင်နှစ်ခုကမတူသင်ဟာမြင်တဲ့နေရာကိုသွားလေလေလိုင်းပုံကြည့်လေလေပဲကြဘဝမှာမျက်မှောက်ပေါ်မှာနေရာများများချအတန်ပိုရှင်းတယ်မြင်တာတွေပုံမှန်တယ်သူတွေမှာဘာဖြစ်တော့လဲမိုးရှိတီတဲ့မိုးတိမ်ထဲသို့ဝင်သည်ဖြစ်တောင်ပေါ်တို့ရောက်ပြီအရက်40ပတ်လုံးတောင်ပေါ်မှာနေဤတယ်။ तू ရက်40နေမယ်လို့ तू ပြောပြီးတတ်သွားမှာမဟုတ်ဘူး။ရက်40ယူမယ်ဆိုပြီးတော့나이ယူသွားတာလည်းမဟုတ်ဘူး။မောရှိက
တောင်ပေါ်မှာတက်သွားတဲ့အခါရက်40ပြည့်ပြီလားကျွန်တော်တို့တွေအစားရှောင်းရင်ဟာငါရက်40ရှောင်းတာအခုမှကွာ6ရက်ပဲရှိသေးတယ်31ရက်တောင်ကျန်သေးတယ်ဆုံးပြည့်ချက်ချမ်းပြီလားမှားပြီလားမသိဘူးကျွန်တော်တို့ကတခါတခါကြာရင်ဘုံတော်တွေမရောက်ရင်တော့အဲ့လိုခံစားရလိမ့်မယ်ကိုလည်းခံစားမှုတယ်ရိုးရိုးသားသားကျွန်တော်ရက်ဒီအရှိကြီးတွေရှောင်းမှုတယ်လားနဲ့ချီတွေရှောင်းမှုတယ်ဟာငါလာတယ်အများကြီးငါစားရှောင်းမယ်ဆုံးပြည့်တယ်ငါအခုမှတလပဲရှိသေးတယ်ไบเดียအထဲမှာပြန်စားနေပြီ။ဘာဖြစ်လဲဘုံတော်အပြင်ထွက်ရင်တော့အကုန်ပြန်စားတယ်ဘိုက်တွေကပြန်စားလား။နာယီပြန်ပေါ်လာလား။ဘုံတော်လည်းရောက်ဝင်နာယီပြောက်လာ။ဟာရက်ကတိုးသလိုပဲ။အာမင်။ဘုံတော်အပြင်ပြန်ထွက်လိုက်တဲ့အခါမှာရက်ကရှည်သလိုပြန်ဖြစ်သွား။မောရှိကဘုံတော်လည်းရောက်သွားတော့သူကအခုမှရောက်တယ်လို့ထင်တာ။အဲ့ဒါနဲ့ဘာဖြစ်တော်လဲဆိုလို့ရှိရင်အခန်းငယ်အခန်းကြီးဘလောက်ကိုကြည့်မလဲဆိုအခန်းကြီး32အငယ်ခုနှစ်မှာ32အငယ်ခုနှစ်မှာထာဝရဘုရားကသင်သည်ဆင်းသွားတော့တယ်ထာဝရဘုရားသင်သည်ဆင်းသွားတော့မောရှိကိုတောင်ပေါ်ကဆင်းလာစီတာမောရှိရဲ့ဆုံးဖြတ်ချက်မဟုတ်ဘုရားဆင်းခိုင်းတာမောရှိကသူက40ကြာမှန်းတော့မသိခုမှရောက်တယ်ထင်တာဟာလေလုယာဘုရားဘုန်းတော်ထဲမှာဘာပြောက်သွားကြီးလဲအချိန်ကြီးပြောက်သွားထားကြောင့်ဘုရားဘုန်းတော်နေပယ်နဲ့သင်သွားတော့မယ်ဆိုဘာဖြစ်လာမလဲတလားလာမယ့်10နှစ်လောက်မှရနိုင်မယ့် 1 million တင်းတစ်ခါလေးတင်းလာစားကိုတင်တွက်ပဲလေတနှစ်လုံးတလားဆိုရင်ဒေါ်လာ1000တချို့လဲအဲ့လောက်ရကြမှာရမယ်ဒါမဲ့ဘာပြောတင်ပြီးပြောလိုက်မယ်အာမင်ဒေါ်လာ1000တလားပါလာစားတနှစ်နေဒေါ်လာ3000 2000ဒါ2000ဖယ်ထားလိုက်တွက်လွယ်အောင်3000 10နှစ်နေဒေါ်လာ1000 1 million ဒေါ်လာရဖို့အတွက်တင်တစ်ခါလေးကြရင်10နှစ်လောက်သင်စဉ်းစားရလိမ့်မယ်။အိုးဟုတ်ကိုတော့အဝေးကြီးပဲ။ဒါပေမဲ့တရားရဲ့ဘုံနဲ့တွားရင်သူကဘာပြောက်သွားလဲဆိုတော့10နှစ်ပြောက်သွားတယ်။ဈားထဲမှာဒါကဒီနေ့ဒါက1 million ဒေါ်လာရမယ်နေ့။ဒါပေမဲ့ဘုရားသခင်ရဲ့ဘုံဟာတောင်ထိပ်ကိုလာထိလိုက်တဲ့အချိန်မှာ10နှစ်ဈားတွေကပျောက်သွားလိမ့်မယ်။ဘာဖြစ်လို့ဆိုတော့ဒီဘုံဟာအချိန်မပါတော့ဘူး။အဲ့ဒီခါမှာဒီနေ့နဲ့10နှစ်ကဒီတနေ့တည်းဖြစ်သွားတယ်။တစ်ရက်တည်းဖြစ်သွားတယ်။ဒီနေ့နဲ့နောက်လာမယ့်10နှစ်ကဒီနေ့ပဲ။ပင်ဘဝရဲ့နောက်10နှစ်ကဒီနေ့ဖြစ်နိုင်တယ်။ဘယ်ထဲမှာလဲ။ဖခင်ရဲ့ဘုန်းတော်ထဲမှာ။ဖခင်ရဲ့ဘုန်းတော်ထဲမှာ။ဒါကြောင့်မသိအချိန်ကြီးအရင်ကြာတယ်လို့ခံစားလိုက်မှာများများ wash လို့။အချိန်ကြီးများများကြာတယ်လို့ခံစားလိုက်မှာဖခင်ဘုန်းနဲ့များများတော့အဲ့ဒီဘုန်းတော်ရဲ့ dimension နဲ့မှာ तू ကရက်တည်ပြန်လျှော့ပြီးလိမ့်မယ်။ hallelujah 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 ကျွန်တော်တမန်တော်ဝိထု1ကိုကြည့်စေချင်တယ်အငယ်10တမန်တော်1အငယ်10ထိုတို့မရှိတော့လဲသင်တို့အပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်တော်ကသင်တို့ဒီတကိုယ်ကိုခံရ၍ယေရုရှလင်မြို့မှာစတော်ယူရပြီရှမာရိပြည်မြေကြီးဆုံးနိုင်အောင်ငါဤတည်းဖြစ်ကြလိမ့်မည်ဟုမိန်တော်၏ယေရုရှလင်ပြီးရင်ဘာလာမလဲယူရပြည်ယူရပြည်ပြီးရင်ဘာလာမလဲရှမာရိပြည်ဒါဆိုရှမာရိပြည်မှာဖြစ်မဲ့노ထမှုကဘာပြီးမှဖြစ်မှာလဲယေရုရှလင်မှာပြီးမှဖြစ်မှာရှမာရိပြည်မှာဖြစ်မဲ့노ထမှုကယူရပြည်ပြီးမှဖြစ်မှာသူနောက်မှလာမှာရှမာရိကိုအရင်မပြောင်းလဲခိုင်းဘူးဘုရားသခင်ကနောက်မှဒါပေမဲ့ထူးဆန်းတာကတမန်တော်ဝိထုမတိုင်ခင်ရှင်ယောဟန်အခန်းကြီး4မှာကြည့်စေချင်တယ်ယောဟန်အခန်းကြီး4မှာအခန်းငယ်19မှာထိုမိန်းမကလည်းသခင်ကိုတော်သည် prophet ဖြစ်သည်ကိုအကျွန်ုပ်ယိမ့်မိပါ၏အကျွန်ုပ်၏ဘိုးဘီတို့သည်တောင်ပေါ်မှာကိုးကွယ်လေးရှိယေရုရှလင်မြို့၌သာကိုးကွယ်ရမည်ဟုသင်တို့ဆိုတတ်ကြသည်ဟုလျှောက်လေယေရှုကအချင်းမိန်းမငါ့စကားကိုယုံတော့ဤတောင်တို့မလားယေရုရှလင်တို့မသွားပဲခမဲတော်ကိုးကွယ်ရမယ့်အချိန်ရောက်ပြီကိုးကွယ်ရင်ဘာဖြစ်မလဲဘုရားဘုန်းတော်ရောက်အဲ့တော့ဒီနေရာမှာသူတို့နှစ်ယောက်ဆွေးနွေးနေတာဘာလဲကိုးကွယ်ခြင်းအကြောင်းယေရှုနဲ့ဘယ်သူနဲ့လဲရှမာရိနဲ့ရှမာရိမျိုးသမီးနဲ့ယေရှုနဲ့ကိုးကွယ်ခြင်းအကြောင်းဆွေးနေတကယ်တော့ဘုရားရဲ့ဘုန်းတော်ကအဲ့မှာယေရှုပဲယေရှုကဘုရားရဲ့ဘုန်းပဲယေရှုကဘုရားဘုန်းကိုတည်လာတာအဲ့နဲ့ဒီမျိုးသမီးနဲ့ယေရှုနဲ့ worship အကြောင်းကိုပြောပြီးတဲ့အချိန်မှာဘာဖြစ်တော့လဲဆိုလို့ရှိရင်အခန်းငယ်25မှာမိမကလည်းမေရှိယကြွလာတော်မူသည်ဟုအကျွန်ုပ်သိပါ၏ရောက်တော်မူသောအခါအကျွန်ုပ်တို့အားအလုံးစုံတို့ကိုဖော်ပြတော်မူပြီးဟုရှောက်ပြန်လေမေရှိယအနက်ကခရစ်တော်ဟုဆိုလိုသည်ယေရှုကလည်းသင်နှင့်စကားပြောသောငါသည်မေရှိယဖြစ်တယ်။
တခါမှအဲ့လိုမဖွင့်ပြဘူးတမန်တော်တွေတော့အဲ့လိုမပြောပြဘူးတမန်တော်တွေတော့မှားသွားတယ်လေငါဘာသူဖြစ်တယ်လို့မင်းတို့ကြားတယ်လဲဆိုတော့ဟာကိုရောကအေလီယာဖြစ်တယ်ကိုရောကပရောဖက်တစ်ပါးပါဖြစ်တယ်ဗတ်တိဆန်ဆရာယောဟန်ဖြစ်တယ်ယေရှုအမျိုးမျိုးခံမှန်းကြတယ်ပေတရုတယောက်ပဲဖန်တယ်ကိုရောမေရှိယဖြစ်တယ်ခရစ်တော်ဆိုတာမေရှိယပဲလေအတူတူပဲစကလုံးနိုင်ငံမတူလို့စကားမတူတာပဲရှိတယ်မက်ဆိုင်ယာနဲ့ခရစ်နဲ့အတူတူပဲလေခရစ်ဆိုတာမက်ဆိုင်ယာပဲအတူတူပဲအဲ့တော့ပေတရုကမေရှိယဖြစ်တယ်လို့ပြောနိုင်တယ်ဒီမှာကြတော့ယေရှုကသူ့ကိုယ်တိုင်ပြောပြလိုက်တာဟေးငါမေရှိယပဲတခြားလူကမပြောပြဘူးယေရှုကသူ့ရဲ့ဘုံကို तू ဖွင့်ပြလိုက်တာသူ့ရဲ့ဘုံကို तू ဖွင့်ချလိုက်တာ hallelujah အားလုံးပြောကြည့်အောင်ဖခင်သခင်ကိုတော့ဘုံကိုကျွန်တော်ဘုံမှာဖွင့်ချပေးပါဖခင်က तू ဘုံကိုဖွင့်ချလိုက်တာငါဘာလုပ်လဲငါမေရှိရမယ်ဒီအမျိုးသမီးကအစယေရှုကိုတာမန်ပရောဖက်လို့ထင်နေတာမယေရှုကို तू ဘာအနေနဲ့သိလိုက်ရလဲမေရှိယကိုငါတွေ့ရပြီမေရှိယကိုငါတွေ့ရပြီအဲ့ဒီချိန်မှာဘာဖြစ်တော့လဲဆိုတော့ဒီမျိုးသမီးပြောင်းနေပြီဒီမျိုးသမီးကသူ့ပဲပြောင်းလဲတာမဟုတ်ဘူးသူ့ရဲ့ရေအိုးထားခဲ့ပြီးတော့ရှမာရိမြို့ကိုပြန်သွားတယ်အဲ့ဒါနဲ့အခန်းငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်20 39ကိုကြည့်ရအောင်ရှမာရိမိန်းမကအကျွန်ုပ်ပြုတ်ဘူးသမီးတော့အမှုအရာတို့ကိုသူသည်ထုတ်ဖော်ပြီးဟုတတ်သိခံသောစကားကြောင့်ထိုမျိုး၌နေသောရှမာရိလူအများတို့သည်ယေရှုကိုယုံကြည်ကြ၏ထို့ကြောင့်ရှမာရိလူတို့သည်အထံတော်သို့ရောက်နေမိမိတို့အရင်၌နေတော်မူမိအကြောင်းတောင်းပန်ကြ၏ထိုအရင်၌နှစ်ရက်နေတော်မူယေရှုကဗမာနှစ်ရက်နေလေတဘာအမျိုးသားတွေဖြစ်တဲ့ရှမာရိမြို့မှာနှစ်ရက်တောင်နေလိုက်တယ်ဒါကြောင့်ယေရှုကလောကကြီးကိုကြွလာတယ်လွန်ခဲ့တဲ့နှစ်2000ကဂျူးတွေကယေရှုကိုမယုံဒါကြောင့်ယေရှုကဒီနှစ်2000ဆိုတာနှစ်ရက်ကိုပြောချင်တာနှစ်2000ဆိုတာဘယ်လောက်လဲနှစ်ရက်အခုယေရှုကဗမာနေလေတဘာအမျိုးသားတွေဘဝထဲမှာနေတယ်ကျွန်တော်တို့ဘဝထဲမှာနှစ်ရက်နေတယ်ဟာလေလုယာhallelujah ဂျူးတွေကလက်မခံဘူးလေတပါးမျိုးသားတွေရှိကိုကယ်တင်ခြင်းရောက်လာတယ်အာမင်အော်ဒီမှာဘာဖြစ်လဲဆိုတော့ယေရှုကနှစ်ရက်နေတယ်တဲ့ရှမာရိမှာရှမာရိမျိုးသားတွေကယ်တင်ခြင်းရတကယ်တမ်းတော့ယေရှုကပေတရုကိုပေးခဲ့တဲ့တမန်တော်တစ်ကဲပုံစံအရာ노ထမှုကယူဒပြည်မှာဖြစ်ပြီးမှရှမာရိကိုရောက်လာဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ဖျားဘုံတော်ထဲမှာအချိန်တွေကဘာဖြစ်သွားလဲဒီနေ့ပဲဖြစ်သွားနောက်လာမယ့်10နှစ်မှာဖြစ်မယ်ပြောင်းလဲမယ့် revival ဒီနေ့ revival ဖြစ်လာတယ်။ကျမတို့ကျွန်တော်တို့ဟာဖျားဘုံကိုတည်ဆောက်မယ်။မြန်မြန်ဖျားတဲ့အချိန်ယူမယ်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံကနောက်10နှစ်မှာဖြစ်မယ့် note မှုကဒီလာမယ့်ရက်အနည်းငယ်တုန်းကဖြစ်သွားနိုင်တယ်။နောက်10နှစ်မှာဖြစ်မယ့်ခရစ်တော်ကိုသိတဲ့နိုင်ငံဖြစ်မယ့်ကျောင်းနိုင်ငံဟာဒီနေ့ရက်မှာဖြစ်နိုင်ပြီ။ဒီနေ့မှာရှိတဲ့ညီကိုမောင်တို့မှအားလုံးကဖျားဘုံကိုတည်ဆောက်ရအောင်အဲ့ဒီဘုံဟာ the glory invasion လို့ခေါ်တယ်။ဖျားဘုံဟာမြေကြီးကို invade ဖြစ်လာပြီ။စင်းကြွလာပြီ။ပြည်နာတောင်ကိုလွှမ်းခြုံတယ်လို့ပဲလာထိပ်ပြီ။မြန်မာနိုင်ငံကြီးကိုလာထိပ်မယ်။ဒါမှမဟုတ်တင့်မိသားစုကိုလာထိပ်။တင့်ဘဝကြီးကိုလာထိပ်မယ်ဆိုရင်။နောင်10နှစ်ဖြစ်မဲ့ဟာလေဒီနေ့စဖြစ်ပြီ။ तू ဘာလို့လို့ရပြီလဲ။အချိန်တွေကိုတခါတည်းဖယ်ပလိုက်လို့ရတယ်။အာမင်။တင့်ဘဝမှာအချိန်တွေကိုဖယ်နိုင်တဲ့အစွမ်းရှိတယ်။အဲ့ဒါဖျားဘုံနဲ့မှာဖြစ်တယ်။ဒီမှာကိုဘာဖြစ်လဲဆိုတော့ယေရှုကဒီလိုရှင်းပြအငယ်35ကိုဖတ်ကြည့်အောင်ယခုမှစ၍လေးလလွန်နေစပားရိတ်เสียကာလဖြစ်လိမ့်မည်ဟုသင်တို့ဆိုတတ်ကြသည်မဟုတ်လောတဲ့လေးလလွန်မှဖြစ်မှာတဲ့ငါဆိုဒီကစပားရိတ်ခြင်းလို့ငါလေပြင်းတို့ဒီယခုဝင်းဝင်းရှိပြီမျှော်ကြည့်ကြတော့သင်တို့ပြောတဲ့ revival ဒါကတော့တကယ်စပားပေါ့ကျွန်တော်တို့ကတော့မဟာရိတ်သိမ်းပွဲကျွန်တော်တို့ကရိတ်เสียစပားမရှိဘူးကျွန်တော်ကရိတ်ပြီးသားတွေစားတာပဲများတယ်ကျွန်တော်တို့ကတော့ရိတ်တရားဝိညာဉ်တွေပဲရှိတယ် hallelujah ကျွန်တော်တို့ရဲ့ harvest ကကျွန်တော်တို့ရဲ့ harvest ကပျောက်ဆုံးဝိညာဉ်တွေဖြစ်တယ်ကျွန်တော်တို့ရဲ့ရိတ်သိမ်းပွဲကပျောက်ဆုံးဝိညာဉ်တွေဖြစ်တယ်အဲ့ဒီပျောက်ဆုံးဝိညာဉ်တွေကိုသင်ကနောက်လေးလမှပဲငါဆက်ကပ်မယ်နောက်ငါအသက်30ကျားမှငါဆက်ဆက်ကပ်မယ်ငါအသက်50မှငါဆက်ကပ်မယ်ဆိုတဲ့ညီကောင်မောင်တို့မများနောက်လေးလမှဖြစ်မဲ့ဟာလေဒီနေ့စဖြစ်နိုင်ပြီယေရှုကဖျားဘုံတော်နေပေတဲ့မှာနောက်လေးလမှာလူတွေတတ်မှတ်ထားတဲ့အချိန်ကနောက်လေးလအမေဘုံတော်ထဲမှာအချိန်မရှိတော့အချိန်တွေပျောက်သွားပြီဒီမှာကယေရှုဒီမှာကစပားရိတ်ရာကာလနောက်လေးလမှရိတ်ရမှာလေးလနေမှာဒါပေမဲ့ဖျားဘုံဟာမြေကြီးကိုရောက်လာတယ်ယေရှုရောက်လာပြီယေရှုကဖျားဘုံပဲဒီဘုံဟာမြေကြီးကိုရောက်လာတဲ့အချိန်မှာအချိန်မရှိတော့ဘုံတော်နေပေထဲမှာအချိန်မရှိတဲ့အတွက်ဒီကနေဒီကိုနောက်လေးလသွားရမယ်ဆိုပေမဲ့ဒီနေ့ပဲဖြစ်သွားပြီအချိန်မရှိတော့ဒီနေ့ဟာကေတင်ရနေ့ရဖြစ်တယ်ဒီနေ့ဟာတမိသားစုတွေပြောင်းလဲရနေ့ရဖြစ်တယ်
ဒီနေ့ဟာတင်းဖို့ကမှာငွေကြေးနမိတ်လက္ခဏာခံစားမယ့်နေ့ရဖြစ်တယ်ဒီနေ့ဟာတင်းအနာရောဂါညင်းမယ့်နေ့ရဖြစ်တယ်ဒီနေ့ဟာတင်းဖို့ကမှာထူးဆန်းတဲ့နမိတ်လက္ခဏာတွေဖြစ်မယ့်နေ့ရဖြစ်တယ်ဒီနေ့ဟာငွေကြေးဆိုင်ရာကြွယ်ဝမှုတွေရောက်လာမယ့်နေ့ရဖြစ်တယ်ဒီနေ့ဟာတင်းရဲ့ကျမ်းမာခြင်းခံစားရမယ့်နေ့ရပဲ hallelujah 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 amen ဖျားရှင်ရဲ့ဘုန်းကဒီမှာရှိနေတာညတင်းဖို့ကမှာဖျားရဲ့ဘုန်းနေပဲဟာဒီလိုဖြစ်ပါတယ်ဘုန်းတော်နေပဲဟာအမြင့်ဆုံး dimension ဖြစ်တယ် hallelujahhigher dimension you don't need authority you don't need anointing ဖခင် glory ကရောက်လာပြီဆိုရင် anointing မလိုတော့ဘာမလို့အဲ့ညာကောင်းခင်ဖြစ်သွားပြီအနာငိမ့်မှုလက်တင်ကြရလဲမလိုတော့အနာငိမ့်မှုအတွက်ဆုတောင်းကြရလဲမလိုတော့အဲ့ဒီညာဟာ glory ရောက်ပါပြီဖခင်ဘုန်းတော်ရှိနေပြီ तू ကပြောင်းကုန်ဘုံချုပ်နေမယ့်အသားကြီးတွေကနူနေတာหนูနေတဲ့အသားကြီးကကလေးသားကြီးပြောင်းသွားတာ hallelujah hallelujah ကြောင့်ဘုန်းတော်ဟာအမြင့်ဆုံးနေပဲဖြစ်တယ်အဲ့တော့ဘုန်းတော်ကိုလူတည်ဆောင်လို့ရတယ်ကြောင့်အေလိယဆိုတဲ့ prophet ကဖခင်ဘုန်းကိုတည်ဆောင်တယ်သူရောက်တဲ့နေရာမှာခေရိတ်ချောင်းမှာလဲကြီးအားကြီးအစာလာကြွေးတယ်သူရောက်ရင်အစာရှိပြီလားသူရောက်တဲ့နေရာမှာမုတ်ဆိုးမအိမ်မှာလဲမုတ်တီတိုးဘွားအိုးဆုံးမအိမ်မှာကလေးတည်သွားတဲ့အမအေးလျာရှိတဲ့အချိန်မတည်ဘူးပြန်ရှင်တယ်ဟာလေလုယာအေးလျာရောက်လာတဲ့အချိန်မှာပျက်စီးခြင်းတို့မရသာရတက်ကိုရမယ်မုတ်ဆုံးမအိမ်ကအသက်ရသွားတယ်ဒီမုတ်စားပြီးတည်တော့မှဒါပေမဲ့အေးလျာငါရှိနေပြီဖျားဘုံရောက်နေပြီဖျားရဲ့ဘုံတော်ထဲမှာတည်ခြင်းမရှိဘူးဖျားရဲ့ဘုံတော်ထဲမှာအသက်ပဲရှိတယ် life ပဲရှိတယ်ဟာလေလုယာHallelujah. ယေရှုနာမ၌တင့်မိသားစုပေါ်မှာကျွန်တော် life ကိုကြည်ညာ။မိသားစုကတည်ဖို့အတွက်ရင်ဆိုင်နေရပြီ။ယေရှုနာမ၌အသက်ကိုကြည်ညာတယ်။ Hallelujah. Hallelujah. Father, I speak life over their family in the name of Jesus. ဘာဖြစ်လို့လဲဆိုတော့တင့်မိသားစုမှာဖျားဘုံရောက်ပြီ။ဖျားဘုံတော်ရောက်လာတဲ့နေပယ်တွေဟာဒီလိုအထူးဆန်းစရာအများကြီးဖြစ်ပါတယ်။ Amen. Amen.glory invasion အလုံးပြောကြအောင် glory invasion amen invade လုပ်ပြီဖျားရဲ့ဘုန်းတော်ဟာသူကတနိုင်ငံနဲ့တနိုင်ငံစစ်ချီလာပြီဆို invade လုပ်တယ်လို့ခေါ်တယ်ဒီဥမာဒီဘက်နိုင်ငံဒီနိုင်ငံကိုသိမ်းတော့မယ်ဆိုရင်သူက invade လုပ်လိုက်ပြီတက်သိမ်းတာပေါ့အခုကကောင်းငင်နိုင်ငံကျွန်တော်တို့မိသားစုတက်သိမ်းတာ hallelujah ဖျားသခင်ရဲ့ဘုန်းဟာကျွန်တော်မိသားစုကိုသိမ်းလိုက်ပြီဖျားရှင်ဘုံကကျွန်တော်တို့ရက်ကွက်ကိုသိမ်းမယ်ဖျားရှင်ဘုံကကျွန်တော်တို့ရဲ့မြို့ကိုသိမ်းမယ်ဖျားရှင်ဘုံကကျွန်တော်တို့ရဲ့တိုင်းပြည်ကိုသိမ်းရမယ်အာမင် glory invade ဖြစ်ရမယ် hallelujah ဖျားရဲ့ဘုံဟာမောရှိရှိတဲ့တိနာတောင်ဝင်သိမ်းတယ်အဲ့ခါမှာဘာဖြစ်လို့ဆိုတော့အဲ့ညာကောင်းကင်လိုဖြစ်နေတယ်မောရှိကပိုက်မစားအဲကြောင့်ကျွန်တော်တို့ကမောရှိလို့တော့ကျွန်တော်တို့အစာရှောင်နိုင်တာတော့ကျန်းစာတွေမှာအစာရှောင်နည်းတွေမျိုးမျိုးရှိတယ်အစာမစားပဲရှောင်တာရှိတယ်ရေတောက်ပြီးရှောင်တာရှိတယ်အရေတောက်ပြီးရှောင်တာရှိတယ်တန်ရီလာကကြတော့ဟိုတတ်မှတ်စအစားစာမစားဘဲနဲ့ရှောင်တာရှိတယ်ဒါပေမဲ့မောရှိလို့ရှောင်တာကြတော့ပါမန်လူကလိုက်လို့လို့မရဆိုမောရှိကအစားရှောင်တာမဟုတ်မောရှိကကောင်းကင်ရောက်သွားတာကောင်းကင်ကတိနာတောင်ရောက်တော့ तू ကတိနာတောင်သွားတော့ကောင်းကင်ရောက်သွားတာပေါ့ဟာလေလုယာ तू ကကောင်းကင်ရောက်တော့ तू ကဘိုက်မစားဘူးလေ तू ကဘိုက်မစားတာကိုကဘိုက်စားတာလေကိုကဘိုက်စားတယ်အစားရှောင်မဲရှောင်တာကျွန်တော်တို့ကဆက်ကတ်တာအစာရှောင်ခြင်းဆူတောင်းခြင်းမှတပါထိုအမျိုးဒီမထွက်တတ်တဲ့ယေရှုကပြောတယ်ကျွန်တော်တို့အစာရှောင်တာကဗိသိက်ရဖို့အတွက်တကိုးရဖို့အတွက်ယေရှုလိုရက်၄၀တတ်မှတ်ပြီးရှောင်တာဒါပေမဲ့မောရှိကရေပါမတောက်ဘင်းရှောင်တာရေမောရှိကရှောင်တာမဟုတ်ဘူးမောရှိကမစားခြင်းလားရေလည်းမတောက်ခြင်းလားကျွန်တော်တို့ကရေကိုရက်၄၀သွားရှောင်ရင်သိသွားမှာပေါ့အာမင်အဲကြောင့်အစာရှောင်တဲ့အခါမှာအဲ့ဒါတတိထားမောရှိလိုလုပ်ဖို့ကြတော့မောရှိကကောင်းကင်နယ်ပယ်တွေကိုသူရောက်သွားတာဘုံတော်နယ်ပယ်မှာသူအသားရေတွေကမခန်းချောက်ဘူးသူအသားရည်တွေကရေဓာတ်တွေမလိုဘူးကျွန်တော်တို့အသားရည်တွေကရေဓာတ်လိုတယ်အထဲထဲမှာရှိတဲ့ဟာတွေကမနှမိုးလင်းရေစားတယ်ကျွန်တော်လည်းရေရှောင်တယ်၃ရက်ပဲရှောင်ဘူးတယ်တောက်ရည်မတောက်ပဲအစားမစားဘဲနဲ့တော့လနဲ့ချီရှောင်ဘူးတယ်၆လအထိဒါပေမဲ့ရေမတောက်ဘဲတော့၃ရက်ပဲရှောင်ဘူးတယ်၃ရက်ပြီးတာနဲ့တော့ချက်ချင်းတောက်ရတာရေတောင်မဟုတ်ဘူးတခါလေအေးပါတန်းတောက်လိုက်တာကျွန်တော်တို့ကမြန်တယ်ရေဆိုရင်နှေးနေမှာဆိုလို့မြန်တဲ့အရေအကုန်တောက်တယ်ကျွန်တော်တို့ကြတော့ခန္ဓာကရေတက်လို့ပဲ။ဒါပေမဲ့မောရှိကဟိုကောင်းကင်နယ်ပယ်ကြီးတိနာတောင်ကကောင်းကင်ကြီးလို့ဖြစ်နေတာ။ तू မစားဘူး။ကြောက်အားလုံးပဲဒီနေ့မှာဘယ်နှယောက်ကဘုန်းတော်နယ်ပယ်တွေကိုရှောက်လန်းခြင်းပြီလေ။ဟာလေလုယာ။အာမင်။
ရှောက်လန်းတော့မယ်ဆိုတဲ့ညီကောင်မောင်တို့မတွေကျွန်တော်ဒီလိုလက်ကလေးဝေးပြပါအောင်အာမင်ဟာလေလုယာခောရာဘာရှန်တာရာဘာဟီကာရာဘာဆန်တာရာဘာယာကျွန်တော်ဒီမှာဘုံတော်နေပဲရှောက်လန်းနဲ့အရာကိုအချိန်မှီတလောက်ပေါ့နော်တင်သွားမယ်ဘလို့ရှောက်မလဲဆိုတာဒါပေမဲ့ခုအစထပ်ပြီးတော့ကျွန်တော်ထည့်ပြောခြင်းတဲ့အရာလေးရှိတယ်ကပ္ပဦးချန်းခန်းကြီး1ကိုအားလုံးသွားပြီပါကပ္ပဦးချန်းခန်းကြီး1ပါခန်းငယ်နှစ်နဲ့သုံးဖတ်ကြည့်ရအောင်ခန်းငယ်နှစ်နဲ့သုံးနည်းနည်းရအရက်ကိုမှောက်မိုက်ဖုံးလွှမ်း၍ဖျားသခင်ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှလှုပ်ရှားတော်မူ၏ဖျားသခင်ကလည်းအလင်းဖြစ်စေဟုအမိန့်တော်ရှိ၍အလင်းဖြစ်လေ၏နည်းနည်းရအရက်ကြီးကိုမှောက်မိုက်ဖုံးလွှမ်းနေဝိညာဉ်တော်ရေမျက်နှာပြင်ပေါ်မှလှုပ်ရှားဝိညာဉ်တော်ရေပေါ်လှုပ်ရှားရနော်ဝိညာဉ်တော်ရေပေါ်လည်းလှုပ်ရှားပြီးရောဘယ်နဲ့ရလှုပ်ရှားတယ်ပြောလဲရက်မပါဘယ်နဲ့ရလှုပ်ရှားတယ်မှမပြောတာရမပါဒါပေမဲ့အလင်းလည်းမရဘူးနေလည်းမထွက်လာဘူးတစ်ပင်နေလည်းမထွက်လာဘူးတရိစ္ဆာန်နေလည်းမပေါ်လာဘူးအာဒံလည်းမပေါ်လာဘူးဘယ်အခြေတိစောင့်လဲဘုရားသခင်သူ့ကိုယ်တိုင်ပါဇက်ဖွင့်နေနေဒီစောင့်လဲဘုရားသခင်ရဲ့ပါဇက်ကအလင်းဖြစ်စေလို့ပြောတဲ့အချိန်မှာအလင်းရောက်လာတယ်အဲ့ဒါကိုကျွန်တော်ကဘာလို့ခေါ်လဲဆို creation glory လို့ခေါ်တယ်ဖန်ဆင်းခြင်းဘုံတော်ဘုရားဘုံတော်တင်ပေါ်မှာရောက်လာပြီဆိုရင်တင်မလုပ်တက်ဖို့လို့လဲဆိုရင်နောက်တစ်မျိုးကတော့ကျွန်တော်တို့ miracle တွေကိုပါဇက်နဲ့ကြင်ညာလို့ရပြီအလင်းဖြစ်စေရေနဲ့ရေချင်းချာနာစေတစ်ပင်တွေပေါက်စေတခါတခါမှာတင်းကဘုရားဘုံမရှိဘဲနဲ့ကြင်ညာတယ်ဘာမှမဖြစ်လားမဖျားဘုံဘုရားဘုံနဲ့ပတ္တနာလို့ရမယ်ကျွန်တော်တို့ရဲ့ဝန်ခံခြင်းတွေကျွန်တော်တို့ရဲ့ကြင်ညာခြင်းတွေကျွန်တော်တို့ရဲ့ကြွေးကြော်ခြင်းတွေဟာဘုံတော်နဲ့ပတ္တနာလို့မယ်ဆိုရင်အယံမြန်Hallelujah. အဲ့တော့ခုဒီမှာဘုံတော်ကတော့ရောက်နေပြီ။လှုပ်ရှားနေတာကြားလာပြီ။လှုပ်ရှားနေတာပဲ။ရေမျက်နှာပြင်ပေါ်မှာကြားနေပြီ။ဒါပေမဲ့အဲ့ဒီအချိန်မှာမှဘုရားသခင်ကစပြီးအလင်းဖြစ်လို့ပြောလိုက်တဲ့အချိန်မှာအလင်းစရောက်လာတယ်။ Amen. ဒါကြောင့်သင်ဘဝမှာအလင်းဖြစ်စေလို့ပဲတစ်ချိန်လုံးကြွေးကြော်ပြီးတော့မရောက်လာဘူးဆိုရင်သင်ဘာလုပ်ဖို့လို့လဲ။ဘုရားသခင်ရဲ့လှုပ်ရှားမှုလိုအပ်တယ်။ Move. ဘုရားသခင်ရဲ့ movement လိုအပ်တယ်။အကျွန်တော်နောက်ခေါင်းစဉ်တစ်ခုထပ်ပေးမယ်။အဲ့ဒါကတော့ဘာလဲဆို moving glory အားလုံးပြောကြအောင် moving glory hallelujah a creation glory ရှိတယ် moving glory ရှိတယ် moving glory creation glory moving glory ဒီနေရာမှာတွေ့ရပြီဘုရားသခင်ရဲ့ဝိညာဉ်တော်နဲ့လွတ်ချင်းအလို့ငါဘယ်လိုသွားမလဲဘယ်မှာသွားလို့မရအောင်နေရာတိုင်းမှာဝိညာဉ်တော်ရှိတယ်အဲ့တော့ဒီမှာလှုပ်ရှားတယ်ဆိုတဲ့အထိပဲပါလေ moving glory ဖျားဘုံကနေရာတိုင်းမှာရှိတယ်ဒါပေမဲ့နေရာတိုင်းမှာမလှုပ်ရှားဘူးဒီမှာတော့ဖျားလှုပ်ရှားလာပြီအသင်ဘာလုပ်တတ်မလဲဆိုတော့ moving glory နဲ့တင်ရလက်တွဲတက်ဖျားရဲ့လှုပ်ရှားမှုနဲ့တင်လက်တွဲတက်တခါလေကြာရင်တင်ဖျားလှုပ်ရှားတဲ့နေရာကိုသွားတက်ရတယ်ဖျားလှုပ်ရှားတဲ့အချိန်ကိုစောင့်တက်ရတယ်စီးပွားရေးလုပ်မလားတခုခုလုပ်မလားဖျားလှုပ်ရှားမဲ့ timing ကိုကျွန်တော်တို့ကလက်တွဲတက်ကျွန်တော်ကတော့အမှုတော်ဆောင်ဆိုတော့ကျွန်တော်ဘုရားမှာအင်းဝင်ကလေးခေါ်မလားနမိတ်လက္ခဏာလုပ်မလားဖျားအလုပ်လုပ်မဲ့ timing နဲ့ကျွန်တော်ကလက်တွဲတက်ရတယ်ကျွန်တော်တို့ crusade တခါခါကျရင်ကျွန်တော်တို့လည်းကြည်ညာအနာငိမ့်စိန်လို့ကြည်ညာမငိမ့်လားအတောင်မှာပျောက်ပြီလို့ပြောလိုက်တယ်မတတ်တာသေးဘူးဟိုမှာဒါနဲ့ကျွန်တော်တို့ဘာလုပ်ရလဲဆို worship လုပ်ရဖျားမျက်မှောက်တော့ဖျားနဲ့ကျွန်တော်မျက်မှောက်တော်တွေမှာစိန်နာပြီးဖျားနဲ့သွားနေရင်းနဲ့ဘာဖြစ်လာတော့လဲအဲ့ဒီအချိန်မှာဖျားသခင်ကဂျောရှွာ၏ဒီအချိန်မှာတော့အနာယောဂာတွေစုမတောင်းနေတော့ယောဂာတွေကိုဆန်းလိုက်တော့လို့ပြောခိုင်းနေဆိုတော့ယောဂာရှိတဲ့သူတွေကိုယောဂာကိုဆန်းကြည့်ပါဆိုသူတို့ယောဂာတွေကမရှိတော့ခန္ဓာကိုယ်မှာ hallelujah ကျွန်တော်တို့စုမတောင်းလိုက်ရဘူး moving glory ရောက်လာတာကျွန်တော်တို့ကဘာလုပ်တာလဲဆိုတော့moving glory နဲ့ပါတနာလုပ်တတ်ရမယ်။ဖျားရွှေ့ရင်ကျွန်တော်တို့လိုက်ရွှေ့ရ။ဖျားသွားရင်ကျွန်တော်တို့လိုက်သွားရမယ်။တခါတခါကြလို့ရှိရင်ဖျားသခင်ကရောက်လာပြီးကျွန်တော်တို့ကထမလို့ဘူး။အေလိယကဟောရတောင်မှာဆုတောင်းတယ်။ sorry ကာမီလာတောင်မှာဆုတောင်းတယ်။ဘယ်လောက်ဆုတောင်းရလဲဆိုခုနှစ်ကြိမ်ဆုတောင်းရတယ်။ဘာအတွက်လဲ?မိုးရွာဖို့အတွက်သူဆုတောင်းတယ်။မိုးရွာဖို့သူတစ်ကြိမ်တောင်းတယ်မိုးမရွာ။နှစ်ကြိမ်တောင်းတယ်မိုးမရွာ။သူဘာလုပ်လဲ?ဖျားသခင်ရဲ့moving glory လို့ပြောတယ်ဖခင်ရဲ့လက္ခဏာလှုပ်ရှားတဲ့လက္ခဏာတသက်ကိုသူတောင်းတယ်အဲ့ဒါဘာရောက်လာလဲဆိုတော့မိုးမရောက်လာဘူးမိုးတိမ်တသေးလေးရောက်လာတယ်မောရှိရှိကိုရောက်လာတာမိုးတိမ်ကအကြီးကြီးရောက်လာ
မအေလီယာစီကိုယောက်လာတဲ့မိုးတိမ်ကတေးသေးလေးယောက်လာလူလက်နဲ့တူတဲ့မိုးတိမ်ငယ်တေးသေးလေးတွေ့တယ်တဲ့အေလီယာမှာမိုးတိမ်ဆိုတာဘုရားဘုံကိုပုံဆောင်တယ်ဘုရားဘုံတော်ရဲ့ moving glory ကိုအေလီယာကတွေ့လဲတွေ့ရောချက်ချင်းပဲပြောလဲသူတပည့်ရောသူတပည့်ရောအဲ့ဒါနဲ့မှတ်ထားတယ်မသိရင်သေချာမှတ်ထားတယ်အဲ့ဒါမိုးတိမ်တေးသေးမဟုတ်ဘူးအဲ့ဒါကြီးစွာသောမိုးရွာတော့မယ်ဟာလေလုယာဟာလေလုယာဘုရားဘုံကိုသူလက္ခဏာတေးသေးလေးတွေ့တာနဲ့ဘုရားသခင်အလုပ်လုပ်တော့မယ်သူတန်းကြည်ညာအဲ့ဒီချိန်ကျမှသူစကြည်ညာလားအာဟတ်ကိုချက်ချင်းပြောတယ်အာဟတ်တဲ့မိုးရွာတော့မယ်တဲ့မြန်မြန်လွတ်အောင်ရှောင်းတယ်မဲသွားလာဘာမိုးမှမလာသေးဘူးဘာမိုးတိမ်နေလည်းမမှောင်သေးဘူးပေါင်မဲပြီးတော့မိုးချိုးတွေလည်းမပစ်သေးဘူးဒါပေမဲ့အေလီယာအခက်တီတီပဲအာဟတ်ကိုသွားတယ်ချက်ချင်းပြေးတော့တယ်ချက်ချင်းပြေးတော့တယ်မိုးကျန်းတော့မှာတဲ့ပြေးတော့ဆိုရင်ဟိုကမြင်းရထားနဲ့ပြေးတာ तू ကချက်ချင်းပြေးတာ तू ကကြော်တက်သွားတယ်မရဘူး तू က moving glory နဲ့သွားတော့အရှင်ကမြန်လာ supernatural speed တွေပါလာ hallelujah hallelujah amen ဒီမှာ moving glory နဲ့ကျွန်တော်အားလုံးပြောပြချင်တယ် moving glory ကတော့ तू ရွေ့လာပြီဆိုရင်ตุ้มย่วยไม่ชินတော့ตင်สักแกตุ้มตุ้มเนี่ยเฉิงอยู่อ่ะ moving glory ลาบ่ได้ตินพยาเนี่ยเฉิงอยู่ได้เอ้อลาบี้มาตินดีคลาเรชั่นลงออกมาจิญญามั้ยเฮ้งารู้ออมเงินนี่ลาบี้งารู้คาแนมอยู่ตึ้งมั้ยงารู้ดีก้าวงาเวมั้ยดีไตกูงาเวบี้อะคู่แจจินฮาเลลูยาดาบาผิดบี้เด้ moving glory ยောက်ลาบี้ตึ้งไปลูยาบี้เฉิงจ้ะตินနိုင်ยาบี้เว้ยเออ moving glory คาแจอนายอกาเตดิโอฮาပြလက္ခဏာချက်ချင်းပြယော့ပျောက်ပြီပဲဆက်လိုက်တော့အနာလေးကျမ်းပါကုန် moving glory တခါတခါမှာကျွန်တော်တို့ကဖျားဘုံဝင်ရောက်လာပြီကိုကယုံကြည်ခြင်းနဲ့ထမကြည်ညာတော့ဖျားရဲ့အလုပ်လုပ်ခြင်းဆုံးရှုံးနိုင်ရတယ်ဝိညာဉ်တော်ကရေမျက်နှာပြင်ပေါ်မှာလှုပ်ရှားနေဘာလို့ရေလဲအဲ့တော့မြေကြီးမရှိဘူးကမ္ဘာဦးကျန်းတစ်အငယ်နှစ်ကမြေကြီးကပျက်စီးနေတာယေရမိ၄အငယ်23မှာသိချာရေးထားတယ်ယောဘဝိတုအခန်းကြီး38အငယ်25 26 29မှာတိတ်ချာရေးထားတယ်မြေကြီးကဘာဖြစ်နေလဲဆိုတော့ပျက်စီးပြီးရေလွှမ်းမိုးနေတာအဲကြောင့်ဖခင်ပြန်ဖန်ဆင်းတာအဲ့ဒီရေလွှမ်းမိုးနေတဲ့မြေကြီးကရေတွေကအပေါ်မှာဖုံးနေမြေကြီးတစ်ခုလုံးစာလံ104အငယ်6မှာရေးထားတယ်မြေကြီးတစ်ခုလုံးကရေဖုံးနေတာအဲ့ဒီဖုံးနေတဲ့မြေကြီးအပေါ်မှာဘယ်သူလာလှုပ်ရှားဆိုဝိညာဉ်တော်လှုပ်ရှားတယ်ဖခင်ဘုံကရောက်ဒါပေမဲ့ဖခင်သခင်ကအဲ့ဒီအချိန်မှာအလင်းပြည့်စေလို့မကြင်ညာရင်သူဆုံးရှုံးတော့မှာမိုးမြင့်တဲ့အပေါ်တိုင်းရှိတဲ့ရေနဲ့မိုးမြင့်တဲ့အောက်မှာရှိတဲ့ပိုင်းချလိုက်တာ तू မကြင်ညာရင် तू အဲ့ဒီမြေကြီးကို तू ဆုံးရှုံးသွားတော့တပင်းတွေပေါက်စေလို့ तू မကြင်ညာရင် तू ဆုံးရှုံးတော့မှာတရိတ်ဆန်တွေပေါ့ तू ဆုံးရှုံးတော့မှာဘာလို့ວ່າတော့လဲ moving glory ရောက်လာရင်သင်ဘာလို့ວ່າမဆိုယုံကြည်ခြင်းနဲ့သင်ဟာထပြီးခြေလှမ်းလှမ်းရတော့မယ်ထပြီးပြောထုတ်ရတော့ hallelujah ထပြီးကြင်ညာရတော့မယ်ငါလူတတန်းအောင်ငါဧဝံဂေလိခေါ်ရမယ်ကျွန်တော်ရှိမှာ harvester angelထင်ရှားတာနဲ့ကျွန်တော်ကဘာလုပ်ပြီလဲဟေ့ငါသူတန်းတဲ့ချီကိုအင်မူဒီခေါ်တော့မယ်အပျောက်ဆုံးဝိညာဉ်တွေယေရှုကိုစပြီးတော့လက်ခံတော့ကြီးညာတော့မယ်အာမင်ကျွန်တော်အဲ့လိုမပြောရင်ကျွန်တော်ဆုံးရှုံးလိမ့်မယ်တချို့တွေကဖခင်ရဲ့ visitation ရှိတယ်ဒါပေမဲ့ယုံကြည်ခြင်းနဲ့ထားလို့တာမရှိဘူးဘာမှမလုပ်တဲ့အတွက်ဆုံးရှုံးလိုက်ရတယ်ဖခင်ရဲ့ကြွားလာခြင်းရှိတယ်ဒီချိန်မှာဖခင်အသင်ဝေးကြီးကောင်းကြီးပြီးတော့မယ်သင်ထပြီးတော့လက်တွေယုံကြည်ခြင်းနဲ့ခြေလမ်းမလမ်းရိပ်ဆိုသင်ဆုံးရှုံးတော့မယ်တိမ်ငယ်အားငယ်ပြီးဒီလိုပဲနေနေသင်ဆုံးရှုံးရတော့မယ် hallelujah hallelujah အဲ့ moving glory နဲ့ partner လုပ်တတ်Amen. Amen. ဒါပါဖြစ်ရမယ်ဆိုတော့ကဘာဦးကျန်းတစ်ကိုအမှတ်ထားပါ။ကဘာဦးကျန်းတစ်ဟာဖះရွေ့လာပြီ။ဖះလှုပ်ရှားပြီဆိုသင်ဘက်ကဘာလုပ်ရအောင်လဲ။ယုံကြည်ခြင်းနဲ့ထပြီးတော့ခြေလှမ်းလှမ်းရတော့မယ်။အေလီယာဘာဘာလုပ်ရအောင်လဲ။မိုးရွာတော့မယ်တဲ့။မိုးကမလာသေးဘူးနော်။မိုးပွဲတောင်မကြသေးဘူး။အေလီယာက तू तू စိတ်ချတယ်ဖះ။ဒီမိုးတိမ်လေးဟာငါ့ကိုမိုးရွာမယ်လက္ခဏာဖြစ်တယ်။ချက်ချင်းပဲအာဟတ်ကိုပြေးခိုင်းတော့တယ်။အာဟတ်ကိုချက်ချင်းပဲမကြခင်ယွာမဲ့မိုးအတွက်ပြင်ဆင်ခိုင်းတော့တယ်ဒီမှာရှေ့ညီကိုမောင်တို့မှာကျွန်တော်ဘုရားမှာ angelic visitation တွေရှိတယ်ကျွန်တော်ဘုရားမှာဘုရားသခင်ရဲ့ပေးတဲ့ယူပါရုံတွေရှိတယ်မကြခင်မဟာရိတ်သိမ်းပွဲလာတော့မှကျွန်တော်ဘာလုပ်တော့မှအဲ့မိုးအတွက်ပြင်ဆင်တော့မယ်မဟာရိတ်သိမ်းပွဲနိုးထမှုအတွက်ပြင်ဆင်တော့မယ်ဒါကြောင့်ဘုရားသခင်အတုံးတော်ခံဖို့အတွက်ကျွန်တော်ဘာတွေပြင်ဆင်မလဲနိုးထမှုအတွက်ဘာတွေပြင်ဆင်မလဲဆိုတော့ကျွန်တော်စဟောလာဒီချိန်မှာဗိသိက်ချင်းချောင်းတွေဟောရတော့ဒီချိန်မှာတကိုးနဲ့သွားဖို့ဟောရတော့ဒီချိန်မှာဘုရားဘုံနဲ့သွားတက်ဖို့ဟောရတော့ဟာလေလုယာဘာဖြစ်လို့လဲမိုးရွာတော့မယ်နောက်ဆုံးသောကာလရဲ့မိုးရွာတော့မယ်အာမင်အလုပ်ရင်ကျွန်တော်လက်လွတ်လိုက်ရလိမ့်မယ်။ဆုံးရှုံးလိုက်ရလိမ့်မယ်။အာမင်အာမင်အာမင်။အဲ့တော့ကျွန်တော်ဒီနေ့မှာအချက်ကလေးတွေကျွန်တော်เนาะအဆုံးလေးမတက်ခင်မှာကျွန်တော်ပြန်မှတ်မိစေချင်တယ်။ဖះဘုံတော်ဟာမြေကြီးမှာဖြစ်နေတဲ့နေရာတွေရှိတယ်။အဲ့ဒီနေရာတွေမှာလည်းကောင်းကြီးယူတတ်ဖို့လိုတယ်။ကိုယ်တိုင်လည်းဖြစ်နိုင်တယ်။ကိုယ့်နေရာမှာလည်းဖြစ်နိုင်တယ်။နောက်တစ်ခုကတော့လူတွေရှိတယ်။ဖះရဲ့ဘုံတည်တဲ့လူတွေရှိတယ်။အဲ့တော့အဲ့ဒီလူတွေလက်တင်လိုက်ရင် miracle ဖြစ်တယ်။အဲ့လူတွေလက်တင်လိုက်ရင် power ကူးဆက်သွားတယ်။ဆိုတော့သူတို့ကဖះဘုံတည်ဆောင်တဲ့လူတွေသူတို့ glory carrier တွေသူတို့ကဖះဘုံကိုတည်ဆောင်တဲ့တည်ဆောင်သူတွေဖြစ်တယ်
သူတို့သွားတဲ့နေရာတွေမှာထူးဆန်းတာတွေဖြစ်တယ်အေလီယာရောက်လာတဲ့အခါမိုးဆိုးမအိမ်ကထမင်းမငတ်တော့ဘူးအေလီရှဲရောက်လာတဲ့အခါမှာဒီနေ့ရှုနေအမျိုးသမီးရဲ့အိမ်ကကလေးရသွားတယ်အာဗြဟံအိမ်ကိုဧည့်သည်၃ယောက်ကောင်းကင်ကဧည့်သည်တွေအဲ့ဒါကောင်းကင်နိုင်ငံသားတွေကအာဗြဟံအိမ်ကိုလာလေလိုက်တဲ့အခါမှာအာဗြဟံအိမ်မှာကလေးရသွားတယ်အာဗြဟံကလေးမရဘူးဒီကောင်းကင်ဘုံကိုသူဧည့်ခံလိုက်တဲ့အခါမှာကလေးရပါဒါကြောင့်သင်ကဘာလုပ်တယ်မဆို How to host the heavenly realm ကောင်းကင်နေပယ်ကိုငါအိမ်မှာဘယ်လို host လုပ်မလဲသင် host လုပ်နိုင်ရမယ်ကြတိအိမ်ဟာကောင်းကင်ဘုံကို host လုပ်တဲ့အိမ်ဖြစ်လာပါစေဘယ်လို host လုပ်မလဲကျွန်တော်များများ worship လုပ်မယ်များများစုတောင်းများများဖျားနဲ့အချိန်များများ worship တဲ့ခြင်းတွေများများဖွင့်တာမျက်မှောက်တော်နဲ့ပတ်သက်တဲ့ခြင်းတွေများများဖွင့်တာဖျားဘုံနဲ့ပတ်သက်တဲ့ခြင်းတွေများများဖွင့်တာ spontaneous sound တွေများများဖွင့်တာအဲ့နေရာ you are hosting the presence of god you are hosting the glory of god ဖျားရဲ့ဘုံကိုသင် host လုပ်နေတာအဲ့ဒီမှာကျွန်တော်ပြောပြမယ်နောက်10နှစ်မှဖြစ်မှတည်းကမနှက်ပြန်ရောက်လာလိမ့်မယ်နောက်နှစ်20မှဖြစ်မှတည်းကတပတ်ခါရောက်လာလိမ့်မယ်အကုန်လုံးကအချိန်နဲ့ရောက်လာလိမ့်မယ်ဘာဖြစ်လို့ဆိုတော့သင်ဟာ time တွေကို skip လုပ်လိုက်တာ time တွေကိုကြော်ချပလိုက်တာ amen ဘာဖြစ်လဲနေရာရှိတယ်လူရှိတယ်เนาะကျွန်တော်တို့ host လုပ်ရမယ်တတိယတစ်ခုကတော့ကျွန်တော်တို့ creation glory ဘုံတော်ဟာဘုံတော်ထဲမှာဖန်ဆင်းခြင်းတွေဖြစ်တယ်ပြီးတော့ moving glory ဘုံတော်ဟာသူမလှုပ်ရှားမခြင်းကျွန်တော်တို့စက္ကပ်ပါဆူတောင်းပါပြီးတော့အဲ့ဒီလှုပ်ရှားတဲ့ဘုံနဲ့လေယုံကြည်ခြင်းနဲ့ပါတနာလုပ်ပါလက်တွဲပါထမလို့ဘူးထပြီးခြေလမ်းမလမ်းဆိုရင်ဆုံးချုံလိုက်ရလိမ့်မယ်။ तू ကအခုချိန်မှာဖန်ဆင်းခြင်းလုပ်ချင်နေတယ်ဒါပေမဲ့သင်မထလာဘူး။ယုံကြည်ခြင်းနဲ့ထမလို့ဘူးဆိုရင်သင်အဲ့ဒီဖျားလုပ်မဲ့ဟာတွေဆုံးချုံလိုက်ရလိမ့်မယ်။ဘုရားသခင်ကဝိညာဉ်တော်ရေမျက်နှာပြင်ပေါ်လှုပ်ရှားပြီးဒါပေမဲ့ तू အလင်းဖြစ်စေလို့မကြော်ညာရင်ဆုံးချုံတော့မယ်။အလင်းဖြစ်စေလို့ပြောလိုက်တဲ့ခါမှာမြေကြီးကစပြီးတော့လင်းလာပြီ။နောက်တစ်ခုကတော့ဒီနောက်တစ်ခုကတော့ဗာလဲဆိုတော့ဘုံတော်ထဲမှာအချိန်ကြီးပျောက်သွားတယ်။နောက်နှစ်20ဖြစ်မှလည်းမနှက်ပြန်တစ်ပတ်ခါဖြစ်လာနိုင်တယ်။ဘုံတော်ထဲမှာ time ကြီးပျောက်သွားတယ်။ဒါကြောင့်သင်မလုပ်ရမလဲ။ဘုံတော်ကို host လုပ်ပါလီလာလုံရင်ရိတ်သိမ်းရမယ်လို့ပြောယေရှုကပြောဒီနေ့ပင်ရိတ်သိမ်းရနေရဖြစ်တယ်လီလာဆောင်ကြရမလို့တော့ဒီနေ့ဖြစ်သွားမယ်ဘာဖြစ်လို့လဲဘုန်းတော်ထဲမှာအချိန်ကြီးပျောက်ကွယ်သွားတယ်အာမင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 ်ဟာလေလုယာဟာလေလုယာဟာလေလုယာအဲ့တော့ကျွန်တော်အားလုံးပဲဓမ္မညာဆိုရင်เนาะကျွန်တော်ဒါလေးနဲ့ကျွန်တော်အဆုံးသတ်မယ်ဓမ္မညာဆိုရင်ဓမ္မညာဆိုရင်စတုတ္ထဆောင်အခန်းကြီး3ပါကဘုံတော့ရောက်လာတဲ့အတွက်အစီအစဉ်အခုမှစပဲပထမကျမ်းပိုက်လို့လို့ပါလို့လို့တချို့ဆိုအခုမှစတာဘာလို့အခုမှဝင်လာလို့နောက်တော့နောက်တော့လားโอเคအခန်းတတိယဆောင်စတုတ္ထဆောင်အခန်းကြီး3အခန်းငယ်15ကိုဖျက်အောင်အခန်းငယ်15မှာနော်စောင်းသမားကိုခေါ်ခဲ့ဟုဆို၍စောင်းသမားသည်တီးတော့ခါသာရဖျားကြီးလက်တော်သည်အေလီရှေပေါ်မှာတက်ရောက်ပြီကြည့်ဦးစောင်းသမားကတချင်းတီးလိုက်မှာပဲဖျားရဲ့လက်တော်တက်ရောက်လာအတိတ်ပဲကဖျားရဲ့ဘုံနဲ့မျူးစစ်နဲ့ကချိန်ဆက်ရှိတယ်ယေဘရဟိတ်တီမျူးစစ်သမားတွေပိမှန်တော်မှာခံလာ24 hour prayer တွေခံထားတယ်။ 24 hour worship တွေကိုခံထားတယ်။ယေရုရှလင်ဗိမာန်တော်မှာ။ဘာဖြစ်လို့လဲ။အဲ့ဒီယေရုရှလင်ဗိမာန်ဟာဘုရားဘုံဆင်းမဲ့နေရ။ဘုံနဲ့ user နဲ့ချိတ်နေ။ဒါကြောင့်မလို့ယေဘရဟိတ်တွေကတဲတော်တွေဝင်တဲ့အခါ sorry ပါလေဗိမာန်တော်တွေဝင်တဲ့အခါမှာတန်ရှင်းဆုံးဌာနတန်ရှင်းဌာနတွေဝင်တဲ့အခါမှာဘုရားမျက်မှောက်တော်သူတို့ရောက်လာတဲ့အခါမှာဘာဖြစ်တော်လဲဆိုတော့ထာဝရဘုရားကြီးဘုံတော်မိုးတိမ်ကြောင်းနဲ့တယောက်မှမတ်တက်တော်မရက်နိုင်ဘူး။အာမင်ဘုံတော်မိုးတိမ်ရောက်လာကလူတွေမတ်တက်တော့မမြင်နိုင်တော့ဘူး။ဒီမှာလည်းမဖြစ်လဲဆိုတော့စောင်းသမားကတချင်းတီးလိုက်တဲ့ချိန်မှာဘုရားလက်တော်ရောက်လာ။ဒါကြောင့်တင်ဟာအိမ်မှာ music ဘာလို့ဖွင့်ရတာလဲ။တခါကြတဲ့တင် atmosphere ခန်းချောက်တာရှိမယ်၊ချောက်တွေးတာရှိမယ်၊ပြင်းတာရှိမယ်။မတခါကမှဘုရားနဲ့အချိတ်ဆက်အရန်ဖြစ်လုံတော့လေ။ကျွန်တော်တို့ music တွေမလိုတဲ့အခါအာမင်။ music တွေဘာတွေမပါလဲပြဿနာမရှိဘူး။ဒါပေမဲ့ music စပြီးတော့ကျွန်တော်တို့တီးလိုက်တဲ့ချိန်မှာအဲ့ဒီမှာကတခါကြတော့လေကို့အတန်ကိုမကြိုက်တာလည်းရှိတယ်လေတို့ကိုကြိုက်တဲ့အတန်ကိုနားထောင်ရတာလည်းရှိတယ်ကျွန်တော်တို့ကြတော့ကို့အတန်ကိုသဘောကျသူများတော့မပြောတတ်ဘူးအဲ့တော့ဘာဖြစ်ရလဲဆိုလို့ရှိရင် music ပေါ့အဲ့ဒီ share ကြည့်ရတာအဲ့အဆိုသိမရအောင်ထင်တယ်အတီးတွေပါတယ်သူတီးတဲ့သူခေါ်ရတယ်နော်တီးတဲ့သူခေါ်ရတယ်တချို့အိမ်မှာ guitar တီးတိုင်ကိုယ်တိုင်တီးပေါ့
ကိုတက်ကိုတီးတာထက်မျက်မှောက်တော်ခံစားစီမယ်အားရှိနေမျက်မှောက်တော်ခံစားစီမယ်တခြင်းဖွင့်ပေါ့ဘာဖြစ်လဲဆိုတော့အဲ့ဒီဟာရောက်လာတဲ့အချိန်မှာဖျားရဲ့လက်တော်ဝုန်းဆိုရောက်လာတယ်အဲ့ဒီအချိန်မှာဘာဖြစ်တော့လဲဆိုတော့အေးလီရှေအခုမှဘာလုပ်ရမလဲသူသိအစသူဘာလုပ်ရမလဲသူမသိအဲ့မှာသူကြီးညာပြီအငယ်16မှာသာဝရဖျားမိန်တော်မူဒီကာပဲမဲလာပြီအဲ့ကြမှာသူစပြောဖျားမိန်တော်မူဒီကာဤချိုင်းပတ်လည်၌ဆယ်ပေါင်းလို့ကိုလောက်ကြတော့ဆယ်ဆောက်ခိုင်းနေအကြောင်းမူကားတင်တို့တရိတ်ဆန်တို့သည်တောက်เสียအဖို့လေမလာမိုးမရွာပဲဤချိုင်းသည်ရေနှစ်ပြည့်လိမ့်မည်တင်တို့နဲ့တရိတ်ဆန်တွေရေတောက်ဖို့အတွက်ဒီဆယ်ကြီးကဘာဖြစ်မလဲဆိုတော့လေတွေမိုးတွေမလာပဲနဲ့ချိုင်းရရေအလိုလိုပြည့်မယ်ဒါကြီးကဘာကြီးလဲဆိုတော့ဒီနမိတ်လက္ခဏာတော့ထူးဆန်းတယ်ကျွန်တော်တို့အတွက်အဖြေရှာမရတဲ့နမိတ်လက္ခဏာတခါလေချိုင်းလူတယောက်ကတင့်ကိုပတ်စံပေးပြီးကူညီသွားတယ်ဒါဘုရားသခင်ကအဖြေရှာလို့ရတဲ့နမိတ်လက္ခဏာတခါတခါကြလို့ရှိရင်အကျွေးမဆက်တဲ့သူအကျွေးပြန်လာဆက်သွားတယ်ဒါလည်းနမိတ်လက္ခဏာပဲဒါပေမဲ့အဖြေရှာလို့ရတဲ့နမိတ်လက္ခဏာတစ်ခါတစ်ခါကြလို့ရှိရင်လူတယောက်ကတင့်ကိုနှိုးစော်လို့လာကူညီသွားတယ်ဒါလည်းအဖြေရှာလို့ရတဲ့နမိတ်လက္ခဏာငွေရေးကြီးမှာဒါပေမဲ့တစ်ခါတစ်ခါမှဘန်းအကောင့်ထဲမှာပတ်စံကအလိုလိုရောက်နေတယ်တိုးနေတယ်ဘာဘလို့ရောက်လာမှန်းလဲတင်စဉ်းစားလို့မရအောင်အဲ့ဒါကြတော့ဗာလဲအဖြေရှာလို့မရတဲ့နမိတ်လက္ခဏာတင့်အိမ်မှာမုတ်တွေရောက်နေတယ်အစားအသောက်တွေရောက်နေဘူးထဲမှာစီတွေပြည့်နေဆန်တွေကလည်းပြည့်တယ်မလျော့ဘူးအဲငါဒီဆန်အိတ်ကိုဝယ်တာကြာပါပြီစားတာလည်းကြာပြီဘာလို့ပြည့်လို့မလျော့အဖြေရှာလို့မရအလိုလိုပြန်ပြည့်အဲ့ဒါကတော့အဖြေရှာလို့မရနမိတ်နှစ်ခုသလုံးပဲနမိတ်လက္ခဏာဒါမဲ့လေဖခင်ကနားလေတဲ့ပုံစံနဲ့လှုပ်တာရှိတယ်လို့နားမလေနိုင်တဲ့ပုံစံနေနဲ့လှုပ်သွားရလဲရှိဒီမှာကြတော့မိုးရွာပြီးရေပြည့်တယ်ဆိုတော်သေးတယ်ကွာအခုရေကအော်တိုဆယ်ထဲမှာပြန်ပြည့်အဖြေရှာလို့မရအောင်အဲ့ဒါမျိုးอ่ะအဲ့ဒါလည်းဖြစ်နိုင်တယ်တဲ့ငွေရေးကြီးတွေအဲ့လိုမျိုးဖြစ်နိုင်တယ်။ဟာလေလုယာ။အာမင်ကျွန်တော်ဒီနေ့ကြီးညာပြီးတဲ့နောက်မှာအချို့တွေငွေရေးကြီးတွေနမိတ်လက္ခဏာစာပြတော့မယ်။ဖြေရှာလို့ရတဲ့ပုံစံတွေဖြစ်တာတွေရှိတယ်။အဖြေရှာလို့မရတဲ့ပုံစံနဲ့ဖြစ်တာတွေလည်းရှိနေတယ်။ထူးဆန်းတာတွေဖြစ်နေတယ်။အချို့တွေရဲ့ငွေကြီးဆိုင်ရာဝင်ငွေတွေကပုံစံပြောင်းသွားလိမ့်မယ်။လစဉ်ဝင်နေတဲ့ဝင်ငွေရဲ့ပုံစံဟာပမာဏပြောင်းသွားလိမ့်မယ်။အဖြေရှာလို့ရတဲ့ပုံစံနဲ့ရှိမယ်။မရှာလို့မရတဲ့ပုံစံတွေနဲ့ရှိနေတယ်။In the name of Jesus. Hallelujah. Hallelujah. ဖခင် moving glory လို့တွေသင်ကြင်ညာဖို့လို့လေဒီချိန်မှာ။ Amen. Moving glory ဖခင်ဖြစ်နေပြီဒီချိန်မှာ။ရေမျက်နှာပြင်ပေါ်လှုပ်ရှားသင်စပြောထုတ်ရတော့မှာ။ကြင်ညာရတော့မှာ။ Amen. Hallelujah. အဲ့ဒီရှေ့အခုချိန်မှာဘာလုပ်ရလဲဆိုတော့တခြင်းဆိုလိုက်ပြီ။ Amen. Hallelujah. ဖခင် moving glory ရောက်လာတယ်။ဒါကြောင့်ကျွန်တော်တို့တခြင်းဆိုခြင်း music တီးခြင်းဟာလေအခြားတခြင်းတော့မဟုတ်ဘူးလောကတခြင်းတော့မဟုတ်ဘူး။ဖခင်ရဲ့မျက်မှောက်တော်ဆွဲလန်းတဲ့တခြင်းတွေ။တခြင်းတွေလည်းပြောင်းဖို့လိုတာပေါ့။သူက prophetic timing ဆိုတာရှိသူရဲ့အချိန်သူ season သူကာလမှာစိုးတဲ့တဲ့ချင်းနေရေးတဲ့ဆရာတွေကိုတော့ကျွန်တော်တို့တကယ်ချီးကျူးတယ်ဒါပေမဲ့သူ season ရှိတယ်တချို့ season တွေမှာဘယ်ကာလမှာဘာတချင်းသုံးတဲ့ဘာစိုးတဲ့တဲ့အမြဲရွေးချယ်ရမယ်အာမင်အဲကျွန်တော်တို့အားလုံးဒီမှာရှင်ကြီးကိုမောင်တော်မများအားလုံးကိုဒီနေပယ်တဲ့ကိုဝင်လာပါပေါ်လူနဲ့တီလာထောင်ကြတဲ့အချိန်မှာတည်တယ်တချင်းဆိုတယ်ပေါ်လူကလည်းတချင်းဆိုတာဝါသနာပါဘူးညအမေတချင်းတော့မရေးဘူးပေါ့နော်စာအုပ်ပဲရေးတာတိလာကလည်းတချင်းဆိုတာဝါသနာပါပုံရဘသူကအိနေရအထိုဆိုပြီးဘသူကအိနေရထဲနာလိုက်တယ်တော့ကျွန်တော်မသိဘူးဒါပေမဲ့နှစ်ယောက်လုံးကတော့ကြိုက်တယ်မကြိုက်တာတော့ပေတရုပါရင်တော့မကြိုက်ပေတရုကြောင့်ထောင်ရောက်ရင်အိတ်တာပေတရုနဲ့တော့လက်တွဲလို့မရအောင်သူတို့နှစ်ယောက်ပေတရုကတော့ထောင်ရောက်ရင်ကျိုးပလိုက်တာပေါ့ခရော့ခရော့နဲ့ကျိုးတာကောင်းကင်တမန်ပြန်လာနိုးရဟိုမှာကျတော့သူတို့နှစ်ယောက်ကတချင်းဆိုတာထောင်မှာဒါတကောင်မှဆိုတာနော်ပေတရုနဲ့တော့လုံးဝမကြိုက်တာသိကြတယ်အဲ့အချိန်မှာပေတရုကအိတ်အစိုးကြီးတော်အိတ်တာတကောင်ဆိုပို့ဆိုတာအဲ့ချင်းဆိုစိတ်ဆိုးမှာအနှစ်ယောက်ကကီးကြိုက်တယ်သူတို့ကီးရညီးတယ်အီကီးဖြစ်ဖြစ်စီကီးဖြစ်ဖြစ်သူတို့ကကြိုက်တယ်သူတို့တူတော့ချင်းဆိုပြီးတော့ဖျားဘုံကိုခေါ်တယ်ပထနာပြုတ်တယ်ချင်းဆိုလေတဲ့ဘာဖြစ်သွားလဲဖျားဘုံဟာထောင်ထဲမှာလာပြီးတော့ထင်ရှားသွားတယ်ဘာဖြစ်သွားလဲဖျားဘုံရောက်တဲ့နေရာမှာအမြဲတမ်း salvation ထောင်မူကြီးမိသားစုကယ်တင်ရသွားတယ်အာမင်ဖျားဘုံနဲ့တွားမယ်လူတွေဘဝမှာဘာတွေရှိလာတော့မလဲမကြခင်မှာပျောက်ဆုံးဝိညာဉ်တွေလည်းကယ်တင်ရအောင်ပဲ။အာမင်ဟာလေလုယာ။သင်ဟာဒီနေ့ရိတ်သိမ်းတဲ့ဘုရားရဲ့ဘုန်းနဲ့လည်းတွေ့ရမယ်။ဒီနေ့မှာညီကောင်မတို့အားလုံးပေါ်မှာအဲ့ဒီဘုန်းကျင်ရတယ်။ရိတ်သိမ်းပွဲအတွက်ဘုန်းတော်။သင်အဲ့ဒီဘုန်းကိုသင်ဆောင်တဲ့အခါမှာပျောက်ဆုံးဝိညာဉ်တွေကယ်တင်ခြင်းတောက်လျှောက်ရလိမ့်မယ်။ချင်းထောင်ကြတာတော့ထောင်မှာကယ်တင်ခြင်းလက်ခံတဲ့သူရှိတယ်။ဟာလေလုယာ။အာမင်။အာမင်။ကျွန်တော်တို့ရဲ့မိတ်ဆွေညီကိုတယောက်ကအရင်ကမှသူကဒီ passport ပြဿနာကြောင့်เนาะဒီထောင်ကျသွားတာ
ထောင်ချသွားပြီမယ်လေထောင်မှာဘာလုပ်လိုက်လဲဆိုတော့မလေးရှားနိုင်ငံထောင်မှာအနာငိမ့်ချင်းတွေလုပ်ပြီးကယ်တင်ငိမ့်တွေအများကြီးလက်ခံနေတယ်ထောင်ထဲမှာဟာလေလုယာဘုန်းတော်တည်သွားတဲ့ခါမှာထောင်မှာလည်းတားလို့မရတော့ရေနေချင်းတွေပါပေးတယ်ကယ်တင်ငိမ့်တွေလည်းလက်ခံဟာလေလုယာထောင်ထဲမှာသူကရောက်တဲ့ခဏတာကာလအတွင်းခဏပဲပေါ့နော်သူတို့ကတော့တခြားယာဇွေးမှုနဲ့မဟုတ်ဘူးဒါပေမဲ့ဘုရားသခင်ကအန်အောပဲသူ့ရဲ့ဘုန်းနဲ့နိုင်ငံသားတွေများစွာကယ်တင်ငိမ့်လက်ခံတယ်ဒီမှာရှင်းညီကောင်မတော်မများတင်ရတယ်တင်ရောက်တဲ့နေရာတင်ရဲ့ကုမ္ပဏီလားတင်မြို့လူတွေကကယ်တင်ငိမ့်ရကြလိမ့်မယ်ဘုရားရဲ့ဘုန်းတော်ကြောင့်ဖြစ်တယ်အာမင်ဘယ်နှယောက်အဲ့ဒီဘုန်းတော်ကိုကျွန်တော်တို့တက်ရောက်စေချင်လဲဒီနေရာမှာအဲကြောင့်ဘုရားရှင်ကပြောတယ်သူ့ရဲ့ဘုန်းတော်ဝင်လာမဲ့ဘုန်းတော်တဲကိုလာဖို့အတွက်ပတ်တန်ထဲမှာပါပါလေယေရှုတော်ချီးမွမ်းလေးရဲ့တတိုင်းတော်ကို၎င်းချီးမွမ်းကိုးကွယ်ခြင်းရတော့တကယ့်ကိုဘုရားဘုန်းတော်အတွက်ဘုရားဘုန်းတော်ကို welcome လုပ်နေအာဗရာဟံယစ်ပူဇော်တဲ့ယစ်ပလင်တည်တဲ့ကိုးကွယ်တဲ့နေရာဟာဘာဖြစ်လာလဲယာကုပ်ကြောက်တုံးကိုခေါင်းအုံအောင်မှာကောင်းကင်တပံတွေ့ရတယ်အာမင်တဲ့အခုခေါင်းအုံးတဲ့နေရာဟာ worship လုပ်တဲ့နေရာဖြစ်လာရင်တရက်ကြံတင့်ရှိမှာလာလေတဲ့သူကတရေးလောက်အိတ်လိုက်တာကယ်တင်ရှင်လက်ခံသွားလိမ့်မယ်အာမင်ဒါကြောင့်မလို့ Kenneth Copeland ကလူတစ်ယောက်ကဒီနေ့မွေးစေဝါဖြတ်လို့မရအောင်နှဆိုးဆွဲတယ်ဒါနဲ့သူ့မိသားစုကဆူတောင်းခံတော့ဆရာကြီးကပြောတယ်မနေ့ကငါတဲခဲ့တဲ့ hotel ရှိတယ်အဲ့ဒီကတင်ပေါ်မှာတညလောက်သွားအိတ်လိုက်တယ်အယခင်မလဲခိုင်းနေတယ် hallelujah ခေါင်းလည်းမလဲခိုင်းနေဘူးအယခင်လည်းမလဲခိုင်းနေဘူးအဲ့မှာတညတော့သွားအိတ်လိုက်ဆိုအိတ်လိုက်တာပြောင်းလဲသွားတယ်ဟာလေလုယာဖခင်ရဲ့ encounter ဖြစ်သွားတယ်တော့တင်ခေါင်းအုံးတဲ့နေရာဟာဖခင်ရဲ့ glory invasion ဖြစ်တဲ့နေရာဖြစ်လာမယ်ဒါဆိုတင်အိတ်တဲ့ကလေးက worship လုပ်တဲ့နေရာဖြစ်တော့မြတ်မြတ် worship လုပ်မြတ်မြတ်ကိုးကွယ်မြတ်မြတ်ဖခင်မျက်မှောက်တော်မှာနေအဲ့နေရာဟာ glory invasion ဖြစ်လာမယ်ဆရာမကြီး Catherine Kuhlman ရဲ့ကလထိုင်ကိုဆရာကြီး John Arnott ကသွားထိုင်လိုက်တာ Catherine Kuhlman အများအား worship လုပ်တဲ့နေရာ Catherine Kuhlman ဖခင်နဲ့အချိန်ယူဖခင်နဲ့သူတို့မျိုးအချိန်ယူသူခုံလေးကအဲ့လိုမျိုးနော်ဒီလိုမျိုးကျွန်တော်အားတည်းမှာတခါတည်း action ပြလို့ရကျွန်တော်ခုံကလည်းနည်းနည်းလှုပ်တော့သူ့ရဲ့ black color ထိုင်ဒီမှာသူ worship လုပ်တဲ့နေရာလေးအဲ့ဒီနေရာကိုဒိန်းဆိုပြီးတော့ John Arnott ကတော့ထိုင်လိုက်တာ John Arnott ကဖျားနဲ့ encounter ဖြစ်သွားတယ်ဗိတ်သိက်ရအကူဆက်သွားတယ်သူ့ဘဝမှာနမိတ်လက္ခဏာကြီးဖြစ်တော့တယ်ဆူတောင်းရွှေသွားတွေပြန်ထွက်လာတယ်သွားတွေပြန်ပေါက်နမိတ်လက္ခဏာကြီးဖြစ် Toronto Airport ရဲ့အသင်းဦးစရာကြီးဖြစ်လာတယ်တကယ် no ထမှုရဲ့ခစ်တခစ်ရဲ့နမတ်တကြီးဖြစ်လာတယ်Hallelujah. ဘယ်နေရာမှာသွားထိုင်လိုက်တာလဲ? Catherine Kuhlman ရဲ့ထိုင်လာတဲ့ကလထိုင်မှာသွားထိုင်လိုက်တာ။ Africa Pastor Chris ကတော့ဘယ်လောက်တောင်မှဖျားတကူကိုယူလဲဆိုတော့ Benny Hinn ရှိသွားလေတော့။ဘာတောင်းလဲဆိုလို့ရှိရင် Benny Hinn ရော။ငါအိမ်မှာမင်းကြိုက်တာယူလို့ရတယ်ဆိုတော့ Catherine Kuhlman ကလထိုင်တောင်းရတယ်။ဟာ။ကဘာမှာအောင်မြင်တဲ့သူတွေအသင်းတော်ပေါင်းတတန်းလောက်ရှိတယ်သူမှာ။အောင်မြင်တဲ့သူတွေကဘာပဲယူလဲ။တခြားကမယူဘိတ်သိက်တို့ဖျားဘုံတို့တကူပဲယူတယ်ဟာလေလုယာဘာထောင်းရလဲဆိုကန်ချင်းကမဆိုင်ကိုတည်ပြီးအာဖရိကပြောင်းသွားအဲ့ဒါရိုးရိုးလူမဟုတ်တော့ကိုပိုင် jet private jet တွေရှိတဲ့သူတွေတထေးတွေဖျားအရန်သုံးတဲ့ supernatural နဲ့ဖျားသုံးတဲ့ဆရာကြီးတွေဘာပဲဆက်ယူတော့လဲသူတို့ဘဝထဲမှာဖျားဘုံဆက်ဆာငတ်နေတော့မယ်ကိုပြည့်ပြီးလုံလောက်ပြီးငါနာမည်ကြီးပြီးအောင်မြင်ပြီဆိုတာကြီးမရှိဘူးသူတို့ထဲမှာယူသွင်းနေတော့မယ်ဆာငတ်နေတော့မယ်အာမင်ဟာလေလုယာသူကအရန်သုံးတာသူတရားဟောပွဲတွေကလူတန်းချီလာဆရာကြီးမန်နီဟင်းအင်ဂျီကိုတောင်းသွားတော့မယ်ယူသွားတော့မယ်ဝတ်ထုံးမယ်ကက်သရင်းကူမဲထိုင်ကိုယူမသွားတော့မယ်အာဖရိကတိစာတော့မယ်ကျွန်တော်တို့ဒီနေ့ခင်မှာတခါတခါကြရင်အခုမှဘုရားစသုံးတယ်နည်းနည်းလေးသုံးတယ်အရန်ဘုရားသုံးတယ် man of god လို့ဘာလို့လို့လုံးလို့မရအောင်ကျွန်တော်ဆက်လက်နှိမ်ချရမယ်ဟာဆိုကျွန်တော်ဆက်လို့သေးတယ်လိုချင်သေးတယ်ပြည့်ဝချင်သေးတယ်ဘုံတော်နဲ့ပြည့်ချင်သေးတယ်ဒီ dimension နဲ့ကိုသွားချင်တယ်ဒီလို level တွေကိုသွားချင်သေးတယ် hallelujah စာငတ်တဲ့ညီကောင်မတို့ကျွန်တော်လည်းခဏလောက်အချိန်ယူရအောင်ကျွန်တော်ဒီချိန်မှာ impartation လုပ်ခြင်းနဲ့ကျွန်တော်5မိနစ်10မိနစ်လောက်เนาะကျွန်တော်ခဏလောက်အချိန်ယူစေခြင်းနဲ့ဖျားမျက်မှောက်တော့မှာနေပါ